ကမ္ဘာဦးကျမ်းအခန်းကြီး39ကိုအားလုံးကြည့်ပြပါဦးကမ္ဘာဦးကျမ်း39အားလုံးရောက်ပြီဆိုလို့ရှိရင်အငယ်1ကနေစဖတ်ရအောင်အခန်းငယ်1ကနေပြီးတော့အတူတူဖတ်ကြမယ်ယာကုပ်သည်မိမိအဖတဲခိုရာခါနန်ပြည်၌နေ၏ယာကုပ်အမျိုးအနွယ်၏အထုပ်ပတိများဟုမူကားယောသက်သည်အသက်18နှစ်ရှိ၍အကိုတို့ကိုအတူသိုးစိတ်များကိုထိန်းလေ၏အဘဤမယာဘီလဟာနှင့်ဇီလပဤသားတို့နှင့်အတူနေ၍သူတို့အဖြစ်ကိုအဘအားကြားပြောတတ်၏အငယ်သုံးမှာဣတရီလာသည်အသက်ကြီးစဉ်အခါသားယောသက်ကိုရသောကြောင့်အခြားသားအပေါင်းတို့ကိုချစ်သည့်ထက်ယောသက်ကိုသာ၍ချစ်၏အစင်းရောင်ထူးခြားသောအင်းကြီးကိုချုပ်၍ပေး၏အဘသည်မိမိသားအပေါင်းတို့တွင်ယောသက်ကိုသာ၍ချစ်ကြောင်းကိုအကိုတို့သည်သိမြင်သောအခါသူ့ကိုမုန်း၍မြစ်တာစကားကိုသူ့အားမပြောနိုင်ကြ။အာမင်အာမင်ကျွန်တော်တို့ဒီຢာလေးကိုเนาะတစ်ချက်လောက်ကျေးဇူးပြုပြီးတော့ကာလာလေးကျွန်တော်တားစီခြင်းနဲ့အရာရှိတယ်အငယ်၃ပါအခဲငယ်၃ပါအခြားသောသားအပေါင်းတို့ကိုချစ်တီထက်ဆိုတဲ့နေရာမှာချစ်တီဆိုတဲ့ဟာလေးကိုတစ်ချက်လောက်ကာလာလေးတားပေးပါဦး။အဲ့မှာဘုရားသခင်ကယောသက်ကိုပို့ချစ်တယ်ပြီးတဲ့ခါမှာဗာပြောလဲဆိုလို့ရှိရင်အခဲငယ်၃ရဲ့အဆုံးမှာထူးခြားသောအင်ဂျီကိုချုပ်ပေးတယ်အင်ဂျီဆိုတဲ့ဟာလေးကိုလည်းကာလာလေးတားတာပါအင်ဂျီယောသက်ကိုကိုချစ်တဲ့အခါမှာသူ့ရဲ့အဖေကဘာချုပ်ပေးလဲဆိုတော့အင်ဂျီချုပ်ပေးတယ်ကိုချစ်လို့ကိုချစ်လို့ဘာပေးလဲဆိုလို့ရှိရင်အင်ဂျီပေးတယ်ဟိုကျွန်တော်ဒီမှာဒါပုံဆောင်ချက်အနေနဲ့ပေါ့သူ့အဖေကသူ့ကိုဝက်လုံချုပ်ပေးတယ်အယောင်နေမျိုးစုံပါတဲ့ဝက်လုံကိုသူ့အဖေကချုပ်ပေးလိုက်အဲ့ဒီကမှာယောသက်ကအဘသည်မိမိသားအပေါင်းတို့တွင်ယောသက်ကိုတာပြည့်ချစ်ကြောင်းကိုအကိုတို့သည်သိမြင်သောအခါသူ့ကိုမုန်း၍မြစ်တာစကားကိုသူ့အားမပြောနိုင်ကြ။ဘာဖြစ်တော့လဲဆိုလို့ရှိရင်အဖေကသူ့သားကိုပို့ချစ်တာကိုသိသွားတဲ့အခါမှာမြစ်တာစကားကိုမပြောနိုင်ကြတော့ဘူးတဲ့။မပြောနိုင်ကြတော့။အားနဲ့အငငားလေးရောက်တော့ယောသက်သည်အိမ်မက်ကိုမြင်၍အကိုတို့အားပြန်ပြောသဖြင့်သူတို့ဒီตา၍ဘာဖြစ်ကြလဲဆိုလို့ရှိရင်ตา၍မုန်းကြ၏တဲ့ယောသက်ကသူ့ရဲ့เนาะအဖေကိုအိမ်မက်ကိုပြန်လဲသွားပြောပုံမုန်းသွားတယ်တဲ့အစကမုန်းတာထက်ပို့ပြီးတော့မုန်းလာကြတယ်အခန်းငယ်3မှာเนาะအင်ဂျီချုပ်ပေးတဲ့ဟာတွေကိုကာလာတားမယ်အခန်းငယ်4မှာဘာဖြစ်လဲဆိုလို့ရှိရင်ယောသက်ကိုမုန်းနေဆိုတဲ့ဟာကိုကျွန်တော်တို့ကာလာလေးတားတာပါပြီးရင်မြစ်တာစကားကိုသူအာမပြောနိုင်ကြအဲ့ဒါလေးကိုလည်းကာလာလေးတားလာစေချင်တယ်ပြီးတဲ့အခါမှာအခန်းငယ်9မှာအိမ်မက်ကိုမြင်တယ်ဆိုတဲ့ဟာကိုလည်းကာလာလေးတားလာစေချင်တယ်အိမ်မက်ကိုမြင်တယ်အတိမာရှိအခန်းငယ်3မှာဗာပြောလဲဆိုလို့ရှိရင်အဖေကချစ်တယ်အဲ့အခန်းငယ်3မှာအဖေကချစ်တဲ့အတွက်သူ့သားကိုဘာလို့ပေးလဲဆိုတော့အင်ဂျီချုပ်ပေးတယ်အဲ့ဒါနဲ့အခန်းငယ်4လေးရောက်သွားတော့အကိုတွေကအဲ့ဒီအင်ဂျီချုပ်ပေးတဲ့အတွက်မုန်းတယ်အခန်းငယ်9လေးရောက်ကောယောသက်ကအိမ်မက်မက်တယ်ဒီနေ့ဒီမှာရှိတဲ့ညီကောင်မောင်တို့အားလုံးရဲ့အတ္တတာမှာဖရာသခင်တင့်ကိုချစ်ကြောင်းအင်ဂျီပေးလာဖို့အတွက်ကျွန်တော်လည်းဆုတောင်းပေးတယ်ဖရာကတင်တို့ချစ်ကြောင်းအင်ဂျီအင်ဂျီရဲ့အတိတ်ပေကဘာလို့ခေါ်လဲဆိုလို့ရှိရင်ဘိတ်သိက်ချင်းလို့ခေါ်တယ်ဖရာသခင်ရဲ့ဘုန်းတော်လို့ခေါ်တယ်အင်ဂျီကဝတ်လုံးကအာရနဲ့ဧဝကဖယားသခင်တို့ကိုအေရင်ဥယျာဉ်ထဲမှာထားတဲ့အခါမှာအာရန်နဲ့အေဝအရင်ဆုံးပထမဦးဆုံးဝတ်တဲ့အဝတ်ကသင်္ဘောတဖန်းပင်အရွက်နဲ့ချုပ်တဲ့အဝတ်မဟုတ်ဘူးပထမဦးဆုံးသူတို့ဝတ်ထားတဲ့အဝတ်ကဖယားသခင်ရဲ့ဘုန်းတော်နဲ့ပတ်သက်ပြီးတော့ဘုန်းတော်နဲ့ချုပ်ထားတဲ့ဝတ်လုံးဝတ်ထားတာဖယားသင်တို့ချစ်ကြောင်းသူ့ရဲ့ဘိတ်သိက်သူ့ရဲ့ဘုန်းတော်နဲ့သူဘာလုပ်ထားမလဲဆိုတော့သင်တို့လွမ်းချုံထားပေးမယ်ဖယားချစ်ကြောင်းฮาเลลูยาเอ๊ะเนี่ยไอ้เอ็งจีก็ยังละไอ้นี่โหลฉုံนาไปด่ากูเมียนในคามาบาผิดต่อเลยဆိုလို့ရှင်มิมี่ရဲ့ညီအကိုအပေါင်းကတဲ့ယောသက်ကိုဘာဖြစ်ကြလဲဆိုတော့မုန်းကြတယ်ဘာကြောင့်လဲဆိုတော့เอ็งจีเจ้าဖြစ်တယ်เอ็งจีเจ้าဒီนี่တက်အပေါ်မှာဘေးသိမ်းရောက်လာရင်မုန်းတဲ့သူတွေများလာ
တိတ်ရောက်လာရင်အဲ့ဒီဘိတ်တိတ်ကအစ်စ်ခံရမယ်စာမေးပွဲအဲ့ဒီဘိတ်တိတ်ရောက်လာပြီဆိုလို့ရှိရင်လူတွေကအနောက်ရှက်တီများလာတော့ယောသက်ကအဲ့ဒီအင်ဂျီကြောင့်အကိုတွေမုန်းကြတယ်အာရန်နဲ့အေဝအဲ့ဒီအင်ဂျီဝတ်ထားတဲ့အချိန်မှာစာတန်ရောက်လာအဲ့ဒါစာရင်ကသူတို့ကိုဤအတီးစားလို့ရတယ်ကောင်းမကောင်းတိချွန်ရအတီးကိုစားဖို့အတွက်နိုးစော်တယ်အဲ့ဒီခါမှာအဲ့အတီးကိုစားလဲစားပြီးတော့အာရန်နဲ့အေဝါဘာဖြစ်သွားလဲဆိုတော့အဲ့ဒီအင်ဂျီရှုံးသွားတယ်ဒါနဲ့ဘာလုပ်ကြလဲဆိုတော့တင်းမောတဖန်းပင်အရွက်ကိုသူတို့ဝစ်ပြီးတော့ချုပ်ကြတယ်ဒါနဲ့သူရဲ့ဘုရားသခင်ကညနေနေအေးတဲ့အချိန်မှာအာရန်နဲ့အေဝါကိုလာတွေးတဲ့အချိန်မှာအာရန်နဲ့အေဝါကဘုရားသခင်ကဘယ်မှာလဲအာရန်နဲ့အေဝါဆိုတော့အာရန်နဲ့အေဝါဘုရားသခင်ကပြောတယ်ကျွန်တော်တို့အဝတ်မရှိလို့ကိုရောနဲ့မတွေ့ရဘူးတဲ့အဲ့ဒါဘုရားသခင်ကပြောတယ်မင်းတို့အဝတ်မရှိကြောင်းမင်းတို့ဘာသူပြောတာလဲတဲ့မင်းတို့အဝတ်မရှိဘူးဆိုတော့မင်းတို့ဘာသူပြောတယ်လဲတဲ့ကျွန်တော်ဘုရားသခင်ရဲ့ဘုန်းတော်လွှမ်းခြုံတာပျောက်သွားတာနဲ့လူကဘာရောက်လာလဲဆိုတော့ကြောက်ရွံ့ခြင်းရောက်လာတယ်အဲ့ဒါဘဝမှာဘာအရေးကြီးလဲဆိုတော့ coveringcover လုတ်ထားတယ်ဘိတ်သိမ့်ခြင်းอ่ะသင်တို့ cover လုတ်ထားဖို့တိတ်အရေးကြီးတယ်ယောသက်ကိုသူ့အဖေကဝတ်လုံနဲ့ cover လုတ်ထားတယ်ငါသားမင်းငါချစ်လို့ယေရှုကိုခမဲတော်ကဤသူကငါနှစ်သက်မြတ်လို့ရငါကြီးချစ်သားပေသည်ဘာနဲ့ cover လုတ်လိုက်လဲဆိုတော့တန်ရှင်းသောဝိညာဉ်တော်နဲ့ယေရှုကို cover လုတ်လိုက်တယ်ဘိတ်သိမ့်ခြင်းနဲ့သူ cover လုတ်လိုက်တယ်အေလီယာကကောင်းကင်တက်သွားတဲ့အခါမှာအေလီရှေအတွက်ဘာချပြီးခဲ့လဲဆိုတော့cover လုံးမဲ့ Elisha အဲ့ချိန်မှာ naked ဖြစ်သွားပြီအင်ဂျီမရှိတော့သူ့ရဲ့အင်ဂျီကိုနှစ်ပိုင်းဆုပ်ဖြဲပြီး Elisha ကယော်ဒန်မြစ်ကတစ်ဖက်မှာအိမ်ပြန်ဖို့အတွက်ရေကူးတက်လားမကူးတက်လားတော့ကျွန်တော်မသိဘူးပင်လယ်ကတော့ပြန်စီသွားပြီဒါပေမဲ့ကောင်းကင်ကနေသူ့ရဲ့အဖေဝိညာဉ်ဖခင်ရဲ့ဝိလုံကမြေကြီးပေါ်ကိုပြုတ်ကျတဲ့အခါမှာယောသက်ကအဲ့အင်ဂျီကိုကောက်ယူပြီးပြန်သွားတယ်အဲ့နေ့ sorry Elisha ကကောက်ယူပြီးပြန်သွားတယ်အဲ့ဒီနေ့ကစပြီး Elisha ဟာ Elia ရဲ့ဝိညာဉ်က Elisha အပေါ်ရောက်လာဘာလုပ်ထားလဲဆိုတော့ဖះ cover လုပ်ထားပြီ။တင်းရဲ့အဘွားမှာလည်း cover လုပ်ထားခြင်းသိအရေးကြီးတယ်။ covering ရှိရလား။ဒီကာလမှာ covering ရှိရလား။ဘိတ်သိမ့်ခြင်းကတင်းတို့ကို cover လုပ်ထားပါစေ။ဒါနဲ့အာဒန်နဲ့အေဝါကဒီ cover လုပ်ထားတဲ့အရာကြီးပျောက်သွားတယ်။ပျောက်သွားတဲ့အချိန်မှာဘုရားသခင်ကသူတို့အတွက်ဘာလုပ်ပေးလဲဆိုတော့တရိတ်ဆန်တကောင်ကိုဖမ်းပြီးတော့အဲ့ဒီအချိန်မှာအာဒန်နဲ့အေဝါကိုယ်တိုင်မဖမ်းဘူး။ဘယ်သူဖမ်းမေးလဲ။ဖျားသခင်ကိုယ်တိုင်ကမုတ်ဆိုးတယောက်ကဲ့သို့ဖျားသခင်ကတရိတ်ဆန်ကိုဝင်ဖမ်းပလိုက်တယ်။ဖမ်းပြီးအဲ့တရိတ်ဆန်ရဲ့အသွေးအဲ့တရိတ်ဆန်ရဲ့တရေကိုဖျားကမလုပ်လိုက်လေဆိုတော့အာဒန်နဲ့အေဝအတွက်လွှမ်းခြုံပေးပလိုက်တယ်။ဖျားသခင်ရဲ့အရှိမသူတို့ဆက်ပြီးအသက်ရှင်ဖို့အတွက် cover လိုအပ်တယ်။သင်တို့ရဲ့အသက်တာမှာလည်းဖျားရဲ့အမျက်တော်စာဒန်ရဲ့အတိုက်အခိုက်တွေအဲ့ဓာတွေကိုကာကွယ်နိုင်ဖို့အတွက် cover လိုအပ်တယ်။အဲ့ဒီ cover ကတော့ဘုရားသခင်ရဲ့ဘိတ်သိမ့်ခြင်းဝတ်လုံဖြစ်ပါတယ်။ဒါကြောင့်အာဒီယောသက်ကသူ့အဖေကသူ့ဘာလို့ပြီးလဲဆိုတော့သူ့သားကိုချစ်တဲ့အတွက်အဖေကသူ့ကိုကားမပေးဘူး။ငါသားကိုငါချစ်တဲ့အတွက်အိမ်မပေးဘူး။သူ့သားကိုချစ်တဲ့အတွက်ညီအကိုတွေကြားထဲမှာအစားအသောက်ကောင်းကောင်းပိုမကြွေးဘူး။သားကိုချစ်တဲ့အတွက်ဘာပေးလဲဆိုတော့ဝတ်လုံပေးတယ်။ဖခင်ကလည်းသင်တို့ချစ်တဲ့အတွက်ဘာပေးခြင်းလဲဆိုတော့သူကဝတ်လုံပေးခြင်းတယ်။အေလီယာနဲ့အေလိရှေလမ်းခွဲတဲ့အချိန်မှာလည်းအေလီယာကအေလိရှေအတွက်လမ်းခွဲတဲ့အချိန်မှာငါတပည့်မင်းငါဝိညာဉ်သားဖြစ်တဲ့ဘာတောင်းမလဲကျွန်တော်ဘိတ်သိမ့်လို့ခြင်းနဲ့သူ့ရဲ့ဝိညာဉ်ဖခင်ကဘာပေးခဲ့လဲဝတ်လုံပေးခဲ့တယ်။ cover ပေးခဲ့တယ်။သင်ရဲ့ဘဝကိုဖခင်တခင်ကဝတ်လုံဒီကာလမှာပေးပါစေ။အဲ့ဒီဝိလုံနဲ့ရလေရဘာဖြစ်တော့လဲအဘဒီမိမိသားအပေါင်းတို့ညောသက်ကိုချစ်ချောင်းကိုအကိုတို့ဒီမြင်တော့ခါဘလို့မြင်တာလဲအင်ဂျီချုပ်ပေးတာကိုမြင်လိုက်တာဒီမှာရှိတဲ့လူအယောက်100လောက်ပါဒီလူ100ထဲမှာဘုရားသခင်ကတရားပကကိုနော်ဒီမှာပို့ Facebook တွေမှာလည်းရှိကြဒီလူလူရာကျော်ထဲမှာဘုရားကဘယ်သူ့ကိုပို့ချစ်လဲရဲ့တက်တေကညောသက်နဲ့သူ့အဖေကချစ်ပြီးအရင်ရင်းနေတဲ့ခါမှာအဖေကသူ့သားကိုအင်ဂျီချုပ်ပေးလိုက်ယေရှုနဲ့ခမဲတော်နဲ့ကြားထဲမှာအရင်ရင်းနေတဲ့အတွက်ယေရှုကိုခမဲတော်ကအင်ကြီးချုပ်ပေးလိုက်တယ်အဲ့ဒါဘိသိက်ချင်းဝတ်လုံးပဲယောအေလိရှေနဲ့အေလိယားရဲ့ကြားထဲမှာအရင်ရင်းနေတဲ့အဖေကလမ်းခွဲကန်ဒီမှာအေလိရှေတို့ဝတ်လုံထားခဲ့ပေးတယ်ဘိသိက်ချင်းပဲဘိသိက်ချင်းထားခဲ့ပေးတယ်
အခုယောသက်ကလည်းသူ့တားကိုချစ်တဲ့အတွက်အခြားဟာတွေမပေးဘူးဗိသိက်ချင်းပေးတယ်အဲ့ခါမှာမုန်းနာစာရင်ဆိုင်ရတယ် When you receive something from God ဘုရားသခင်ထံကတဲ့တုံးတစ်ခုစတင်ရရှိပြီဆိုတာ ਨੇ ဘာသာဖြစ်ပြီလဲဆိုလို့ရှိရင်သင်ရတဲ့အရာအတွက်သင်ဘာလုပ်ရမှာမစောတိုက်ပွဲဝင်ရတော့အခုယောသက်ကအဖေချစ်တဲ့အဖေရဲ့အတိမတ်ပြုခြင်းဗိသိက်အတွက်သူတိုက်ပွဲဝင်ရပြီမုန်းတဲ့သူတွေပေါ်လာပြီလှောင်ပြောင်တဲ့သူတွေပေါ်လာပြီအစည်းအတားတွေပေါ်လာပြီတိုက်ခိုက်မဲ့သူတွေပေါ်လာပြီသင်ဘဝမှာဗိသိက်ခြင်းရရင်စီတာတိုက်ခိုက်မဲ့သူတွေပေါ်လာတော့တာပဲဘာလို့ဆိုတဲ့အထဲမှာရှိတယ်ဖခင်ရဲ့ခေါ်ခြင်းနဲ့ဗိသိက်ခြင်းကြောင့်အမြဲတမ်းတိုက်ပွဲဝင်ရတယ်မာရိကကိုဝင်ဆက်ရတဲ့အချိန်မှာအဲ့ကိုဝင်အတွက်တိုက်ပွဲဝင်ရတယ်ဘာလို့ဆိုစိတ်ထကြတယ်ယောက်ျားမရသေးဘဲနဲ့ကိုဝင်ကြီးရတော့သူစိတ်ထကြတယ်အေလိရှေဖက်ကအကြီးမှကိုဝင်ရတော့စိတ်ထကြတယ်နှစ်ယောက်စလုံးစိတ်ထကြတယ်ဘာကြောင့်စိတ်ထကြတာလဲအဲ့ဒီစိတ်တက်ကြတာကတစုံတစ်ခုဖွားမြင်တော့မှာဖြစ်လို့စိတ်တက်ကြတာ။ဒါသင်ဘဝမှာတကယ်တော့လေစိတ်တက်ကြခြင်းအချို့တွေကသင်ဟာလဲကြလို့စိတ်တက်ကြနေရမဟုတ်ဘူး။ရှုံးနေလို့စိတ်တက်ကြနေရမဟုတ်ဘူး။အောင်မြင်တဲ့သူဖြစ်လို့စိတ်တက်ကြနေရတာ။အောင်မြင်တဲ့သူဖြစ်လို့တစုံတစ်ခုဖွားမြင်တော့မှာဖြစ်တဲ့အတွက်သင်စိတ်တက်ကြနေရတာ။ Hallelujah. အာမင်တဆုံးတစ်ခုသင်တတ်တာမှာဘုရားကဖွားမြင်စေတော့မှာဖြစ်တဲ့အတွက်သင်စိတ်တကြခြင်းတွေကိုရစ်ဆိုင်ရတယ်ထူးဆန်းတဲ့အရာအခန်းငယ်၄မှာအခန်း sorry အခန်းငယ်၅မှာအားလုံးဖတ်ကြည့်ရအောင်ယောသက်ဒီအိမ်မက်ကိုမြင်၍အကိုတို့အာပြန်ပြောသဖြင့်တို့ဒီသားပြီးမုန်းကြဒါနဲ့ဘာသာမြင်တော့လဲဆိုယောသက်ကယောသက်ဒီအိမ်မက်ကိုမြင်၍အမြင်နဲ့ယောသအိမ်မက်မှတ်တယ်ယောသအိမ်မက်ကိုဘေးချိန်မှာမှတ်တာလေဘေးချိန်မှာယောသအိမ်မက်မှတ်တာလေယောသကအိမ်မက်ကိုညီအကိုလေးမုန်းနေတဲ့အချိန်မှာမှတ်တာအဲယောသလာကွာအတူတူထမင်းစားအောင်ကွာယောသလာကွာငါတို့အတူတူ shopping သွားအောင်ကွာယောသလာကွာဟောမင်းဖေးတိတ်ချစ်တာပဲတော့ငါတို့အရန်ဝမ်းတာလေကွာယောသကွာမင်းတို့ငါတို့ဂုံယူပေးတယ်ကွာမင်းတို့အားကြလိုက်တာကွာရောသက်ရမင်းဖေမင်းကိုတိတ်ချစ်တာပဲကွာမင်းမာတော့လှတဲ့အင်ကြီးလေးရှိတယ်ကွာငါတို့နဲ့မတူဘူးကွာမင်းမာရှိတဲ့ဝတ်လုံကငါတို့နဲ့မတူဘူးကွာရောသက်ညီအကိုတွေစကားအကောင်ပြောတဲ့အချိန်မှာအိမ်မက်မတာပေါ့ညီကိုတွေရေးလေ live fight တဲ့အချိန်ညီကိုတွေရေးလေ live ဆော်တဲ့အချိန်ညီကိုတွေမချစ်တဲ့အချိန်လူတွေတိုက်ခိုက်မှုတွေနဲ့ရင်ဆိုင်နေရတဲ့အချိန်ဘဝမှာထွက်ပေါက်မရှိတော့တဲ့အချိန်စိတ်ပြက်နေတဲ့အချိန်ဝမ်းနေစရာတွေကြီးပဲမျောလင်းစရာဘာမှမရှိဘူးတပိသားစုလုံးမှာအဖေချစ်တယ်ဆိုတာကိုသိတဲ့တော့ wine fight နေတဲ့အချိန်မှာယောသက်ဘာဖြစ်တာလဲယောသက်အိမ်မက်ကြီးရတယ် hallelujah hallelujah ဒီလိုကာလမျိုးမှာဘုရားသခင်ကသင်တို့အိမ်မက်တွေပေးပါစေဒီလိုကာလမျိုးမှာဘုရားသခင်သင်တို့အိမ်မက်တွေပေးပါစေယေရှုခရစ်တော်နာမ၌ကြီးညာတဲ့ဒီလိုစိတ်ပြက်စရာတွေကြုံနေရတဲ့အချိန်မှာအာစိတ်ညစ်တယ်ကွာလူတွေကကျွန်တော်တို့မုန်းနေတယ်ကွာလူတွေကကျွန်တော်တို့မျက်နှာသာမပေးဘူးဗျာဒီချိန်မှာဝမ်းနေတယ်ဗျာကြေကွဲတယ်ဗျာအသင်းတော်ထဲမှာလားအမှုတော်ထဲမှာလားမျက်နှာသာမရဘူးဗျာဟိုလူကလည်းကျွန်တော်ကိုမကြည့်ဘူးဒီလူကလည်းကျွန်တော်ကိုမကြည့်ဘူးဗျာအာမင်းနစ်ရီထဲမှာဘလို့မှထွက်ပေါက်မရှိဘဝမှာမုန်းကြက်တယ်လို့ခံစားတဲ့အလဲမှာအဲ့ဒါဘာလာပြီလဲတဲ့လားအဲ့ဒါအိမ်မက်တွေရောက်လာတော့မယ်အဲ့ဒီအိမ်မက်တွေကဖျားသခင်ထံကလာတော့မယ်ဟာလေလုယအဲ့ဒီအိမ်မက်ကဘလို့အိမ်မက်လဲယောသက်ကိုလူတိုင်းကဥညွတ်ရမယ်ဆိုတဲ့အိမ်မက်တွေယောသက်ကိုလူတွေကထိုင်ရှိခိုးရမယ်ဆိုတဲ့အိမ်မက်တွေယောသက်ကအုပ်ဆိုးရမယ်ဆိုတဲ့အရာယောသက်ကဘယင်ဖြစ်လာမယ်ဆိုတဲ့အရာအိမ်မက်ကောင်းတွေထူးဆန်းတဲ့ယူပါယုံတွေဖျားသင်ကိုဘလောက်ချီးမြှောက်မယ်ဖျားသင်ကိုစကားပြောတဲ့အရာတွေကအရန်အစင်ပြေနေတဲ့အချိန်မှမြင်တာမဟုတ်ဘူးအစင်မပြေတဲ့နေရာမှာအိမ်မက်တွေမှတ်လာမယ်ဒီကာလဟာတင်အိမ်မက်တွေမတ်တဲ့ကာလဖြစ်လာမယ်လူတွေဝိုင်းမုန်းနေတဲ့အချိန်မှာအိမ်မက်မတ်တာလူတွေဝိုင်းဖဲ့နေတဲ့အချိန်မှာအိမ်မက်မတ်တာလူတွေဝိုင်းပြောနေတဲ့အချိန်မှာယူပါရင်ရယေရှုနာမ၌တင်တို့ဘောမှာချင်ကြတယ်အိမ်မက်တွေရောက်လာတော့မယ်ဘုရားသခင်စကားပြောတော့ရာဂုတ်ကြောက်တုံးခေါင်းအုံအုံနဲ့အချိန်မှာအိမ်မက်မတ်တာရာဂုတ်ကြောက်တုံးခေါင်းအုံအုံနေတဲ့အချိန်မှာအိမ်မက်မတ်တာရာဂုတ်
ိမ်ကဂရင်ပေါ်မှာနေတဲ့အချိန်ဆိုဖာနဲ့တကယ်ကိုဒန်လော့နဲ့စိန်နဲ့အိမ်နေတဲ့အချိန်မှာဟိုတယ်ထဲမှာအိမ်မက်မတာမဟုတ်ယာကုတ်ကဟိုတယ်မှာအိမ်မက်မတာမဟုတ်ဘူးကြောက်တုံးကိုခေါင်းအုံးအုံးတဲ့အချိန်မှာယူပါယုံရတာဘုရားသခင်ဘယ်အချိန်မှာစကားပြောလဲဘုရားသခင်ကသင်တို့အခက်ခဲတွေကြားထဲမှာစကားပြောတယ်ဘုရားဖြစ်တယ်အခက်ခဲတွေကြားထဲမှာ vision တွေပေးတယ်ဘုရား prophecy တွေပေးတယ်ဘုရားဒီကာလဟာတဲ့အိမ်မက်တွေကိုလက်ခံရယူရကာလဖြစ်တယ်ဒီကာလဟာ covid ကာလလည်းမဟုတ်ဘူးဒီကာလဟာမြန်မာနိုင်ငံမှာအခက်ခဲကြုံနေရတဲ့ကာလလည်းမဟုတ်ဒီကာလဟာအိမ်မက်ယူပါယုံနေရရကာလဖြစ်တယ်တဲ့အနာဂတ်ကိုသင်မြင်ရတော့ဆရာရဲ့အနာဂတ်မရှိတော့သလိုခံစားရအဲ့လိုအနာဂတ်မရှိတော့သလိုခံစားရတဲ့ကာလယောသတ်မှာထွက်ပေါက်မရှိတော့ကြီးအကိုတွေတယောက်မှသူ့ကိုမချစ်ဘူးလူတွေကသူ့ကိုမုန်းကြတယ်ယောသတ်ထွက်ပေါက်မရှိတဲ့ကာလညှို့လင့်စရာမရှိတဲ့ကာလဟာယောသတ်အတွက်ဘုရားသခင်နောက်လာမဲ့73နှစ်အတွက်အိမ်မက်တွေပေးတဲ့ကာလပဲသင်ရဲ့နောက်လာမဲ့9နှစ်အတွက်ဘုရားအိမ်မက်တွေပေးနေပြီနောက်လာမဲ့10နှစ်အတွက်အိမ်မက်တွေဘုရားသခင်ကပေးနေပြီဒါကြောင့်မကြောက်နဲ့စိတ်မပြတ်နဲ့အာရုံတွေရင်ရင်ရှိတော့တင်းဘုရားသခင်ခြားရာဘုရားသင်တဲ့အတူရှိတော့သင်ဘုရားသခင်အိမ်မက်တွေပေးဦးမယ်ဒီကာလမှာတယောက်မှစိတ်ထဲမကြဘူးပြောချင်တယ်ဒီကာလမှာတယောက်မှငါအနာဂတ်မရှိတော့ဘူးလို့မမြင်စေချင်ဘူးဒီကာလမှာယောသတ်လိုပဲဘုရားအိမ်မက်တွေပေးနိုင်သေးတယ်ယောသတ်ရဲ့အဖေယာကုပ်ကိုအိမ်မက်ပေးတဲ့ဘုရားကယောသတ်ကိုလည်းအိမ်မက်ပေးတယ်အာဗြဟံဣဇက်ယာကုပ်ရဲ့ဘုရားကယောသတ်ကိုအိမ်မက်ပေးတယ်ဆိုရင်အာဗြဟံရဲ့ဗြဟ္မဏ်ထဲမှာရှိတဲ့ဒီမှာပါဝင်တဲ့ညီကောင်မတို့တယောက်ချင်းစီတိုင်းကိုဘုရားသခင်ကအိမ်မက်တွေပေးချင်တယ်ယေရှုနာမ၌သင်တို့အိမ်မက်တွေစတင်လက်ခံယူပါအိမ်မက်တွေစားရမယ်ကာလ။ hallelujah hallelujah ထွံ့မြောက်ရာအခန်းကြီး3ပါ ထွံ့မြောက်ရာအခန်းကြီး3အခန်းငယ်1ပါ အားလုံးပဲဖတ်ကြည့်ရအောင်။မောရှေသည်မိမိရောက်ကမမေရီယံယေဘရောဟိယေတယောဤသိုးစိတ်များကိုထိန်းစဉ်တောနောက်ဘက်သို့ဆောင်သွား၍ဟောရက်အမည်ရှိသောဖယားသခင်ဤတောင်သို့ရောက်လေ၏။ထိုအခါဖယားသခင်ဤကောင်းကင်တမန်သည်ခြုံတွေကထွက်တော့မီးရှံလိုက်ထင်ရှားမောရှိသည်ကြည့်ရှုတော့အခါမီးလောင်၏ခြုံမကျွမ်းမဲ့ရှိသည်ကိုမြင်လင်အဘဲကြောင့်ခြုံမကျွမ်းမဲ့ရှိသည်ဤထူးဆန်းသောယူပါယုံငါသွား၍ကြည့်ရှုမည်ဟုဆို၏မောရှိကလည်းကြည့်ရှုကြောင်းကိုထာဝရဘုရားမြင်တော်မူလင်မောရှိဟုခြုံတွေကခေါ်တော်မူ၏မောရှိကလည်းအကျွန်ုပ်ရှိပါ၏ဟုပြောလေ၏ဘုရားသခင်ကလည်းမချင်းနဲ့ဒင်းချင်းင်းကိုချွတ်လော့သင်နင်းသောအရက်ကတန်ရှင်းသောမြေဖြစ်သည်ဟု၍၎င်းကြောက်ဒီမှာကြည့်ရအောင်ဘာတွေ့ရပြီလဲဆိုရင်မောရှေကတရက်မှာသူ့ရဲ့ရောက်ခမရေတယောရဲ့တိုးတွေစိတ်တွေကိုကြောင်းရင်းနဲ့ဟောရက်ဆိုတဲ့တောင်အဲ့တောင်ကဘာလဲဆိုလို့ရှိရင်ဘုရားသခင်ဤတောင်လို့ခေါ်တယ်။အာမင်။ဘေးတောင်ရောက်ဖို့လို့လဲဆိုတော့သင်ဘုရားသခင်ရဲ့တောင်ရောက်ဖို့လို့ဘောမှာအိမ်မက်မရှိဘူးယူပါရင်မရှိဘူးအနာဂတ်မရှိတော့ဘူးဒီလိုပဲဘာလို့မှမသိတော့အဲ့ကာလမှာဘုရားအိမ်မက်ကဘလို့ချိန်မှာပေးလဲဆိုလို့ရှိရင်ဘုရားသခင်ရဲ့တောင်ရောက်လာတဲ့ချိန်မှာပေးတယ်။ကျွန်တော်ဒီနေ့မှာမောရှိရဲ့အကြောင်းကနေ spiritual welfare နဲ့ပတ်သက်ပြီးတော့ကျွန်တော်ဝေငှချင်တယ်။အာမင်။ဖခင်ကအာဗြဟံကိုအိမ်မက်ပေးတယ်။ဣဇက်ကိုအိမ်မက်ပေးတယ်။ယာကုပ်ကိုအိမ်မက်ပေးတယ်။အိမ်မက်တွေရခဲ့တယ်။သူအလုပ်တွေလုပ်နေရတယ်။ဒါနဲ့ဖခင်မျက်မှောက်တော်သူရောက်လာတယ်။အဲ့နေရာမှာသူဘာစိတ်ဝင်စားလဲဆိုတော့မီးလောင်နဲ့ခြုံကိုသူစိတ်ဝင်စားတယ်။အဲ့ဒီခြုံကိုသူစိတ်ဝင်စားတဲ့အတွက်အခြားအစိတ်ဝင်စားအောင်တော့အဲ့ဒီမီးလောင်တဲ့ခြုံကကောင်းကင်တမန်ရောက်လာတဲ့အတွက်အဲ့မှာလောင်နေတာဘဝမှာဘုရားသခင်ရဲ့ကြွလာခြင်းတွေကိုစိတ်ဝင်စားပြီးတော့လိုက်ပြီးအာယုံဆိုင်လိုက်ကြည့်တဲ့သူဘုရားကစကားပြောဖို့လည်းဆုံးဖြတ်တယ်မောရှေကဒီတိုင်းလျှောက်သွားတော့ဘုရားကစကားမပြောဘူးမောရှေက attention ပေးတာနဲ့ဘုရားကစကားစာပြောပြီးသင်ဘဝဟာအခုဘာကြောင့်ဒီနှုတ်ကပတ်တော်နားထောင်လဲသင် attention ပေးတာဟာဒီမီးလောင်တဲ့ခြုံကငါကြည့်မှာပဲကျွန်တော်ဘုရားမှာဘုရားသခင်အသုံးပြုတဲ့ကဘာကျော်ဆရာကြီးကိုကျွန်တော်တွေ့တဲ့အခါမှာဟာဒီဆရာကြီးကိုဘုရားကဘာကြောင့်သုံးတာလဲဒီခြုံကိုဘာကြောင့်မီးလောင်ရတာလဲကျန်တဲ့ခြုံနေမီးမလောင်ဒီခြုံကမီးလောင်နေဒါပေမဲ့မပြတ်စည်းသွားဘူးဒီခြုံကမီးလောင်နေဒီမီးကမငြိမ်းသွားဘူးကျွန်တော်လည်းကဘာမှာမီးမငြိမ်းနဲ့ဘုရားလူတွေကိုကျွန်တော်တွေ့ခဲ့တယ်တစ်နှစ်လည်းမငြိမ်းလောက်နှစ်နှစ်လည်းမငြိမ်းတချို့တွေကလေကိုဗစ်အစတုန်းကတော့တော်တော်လောင်လာကိုဗစ်တော့မှငြိမ်းသွားတဲ့လူတွေရှိအဲ့ဒါလူတွေစိတ်ဝင်စားအဲ့ဒါကမောရှိကိုပြောင်းလဲစေတဲ့ခြုံမဟုတ်ဘူးတချို့ကကိုဗစ်အဆုံးမှမီးပျောက်သွားပြီကိုဗစ်တုန်းကတော့ကျွန်တော်တို့ကမမြင်ရတဲ့ကြံသူဒါလုံးဝနှုတ်ကပတ်တော်နဲ့ညီတယ်သူကမမြင်ရဘေးအချိန်ကူးလာမလဲဆိုတာလည်းမသိရတော့အားလုံးလုံးကျုံကျုံအကုန်လုံး mask တွေအုပ်လာလက်အိတ်တွေစွတ်ပြီးတော့ spray တွေရောအကုန်လုံးယူသွားပြီးတော့မှနော်သွားတယ်လူတွေကဘေးနေရာမှာကိုဗစ်ရှိနေမှမသိရတော့သူကအေးဖတ်အခန်းကြီး6အငယ်7နဲ့တူတယ်နော်မမြင်ရတဲ့ကြံသူ
ဒါပေမဲ့ဒီနှစ်ကြာတော့ဆိုလူကဘာဖြစ်လာပြီလဲဝိညာဉ်တော်နဲ့ပြေးဝါတာတွေမိပြေခဏထားလိုက်မှာလောလောဆယ်အဲ့ဒါတွေကခဏဘေးချိတ်လိုက်ဟာငါတို့တော့မလို့ငါတို့အရေးမကြီးဘူးဒီချိန်မှာဘာဖြစ်လာလဲဆိုလူတွေကစိတ်သဘောထားပြောင်းလဲလာတယ်ဒါပေမဲ့မောရှိကိုပြောင်းလဲစီတဲ့ခြုံကတာမန်ခြုံမဟုတ်ဘူးမောရှိကိုပြောင်းလဲစီခဲ့တဲ့ခြုံကမီးမငိမ့်တဲ့ခြုံဖြစ်တယ်ခြုံမကျွမ်းပဲရှိသွားတာခြုံမကျွမ်းပဲရှိလွန်ခဲ့တဲ့7နှစ်ကကျွန်တော်ဘုရားကိုချစ်ခဲ့တယ်ဒီနေ့ထိလည်းကျွန်တော်ဘုရားသခင်ကိုချစ်အောင်လွန်ခဲ့တဲ့9နှစ်လောက်ကနေစပြီးတော့အစာစရှောင်ခဲ့တယ်ဒီနေ့အထိတည်းအစာရှောင်အောင်မယ်လာမယ့်နှစ်မှာလည်းကျွန်တော်အစာရှောင်အောင်မယ်လာမယ့်နှစ်ပြီးနောက်နှစ်တွေမှာလည်းအစာရှောင်အောင်မယ်လာမယ့်လတွေမှာလည်းအစာရှောင်အောင်မယ်ဖျားကိုဆက်ချစ်အောင်မယ်ချီးမွမ်းကိုးကွယ်ခြင်းတခြင်းနဲ့စိုးအောင်မယ်နှုတ်ကပတ်တော်ကိုဖတ်အောင်မယ်တရားဆက်ဟောအောင်မယ်ဟာလေလုယာဘာဖြစ်လို့ဆိုဒီချုံဟာမကျွမ်းမရှိတဲ့ချုံရောက်ပို့ချစ်ရှေးဥစွာတော့ချစ်ချင်းမြတ်တာရောပြီလို့အပြောခံရတဲ့အေဖတ်အသင်းတော်တွေမှာတော့ကျွန်တော်မပါနိုင်ဘူးယေရှုခရစ်တော်ပြန်ကြွားတော့မယ်ไอ้อาเทนหลอนี่มาจนมาปาวนได้ฮาเลลูยาถ้าจังมอชีกูอะกูเปียงเลสิเกเดเนาะဒီမှာမောရှိကိုပြောင်းလဲစီခဲ့တဲ့အရာတော့ဘာလဲဆိုလို့ရှိရင်ခြုံမကြွမ်းမဲ့ရှိတဲ့เนาะမီးလောင်တာမငိမ့်သွားတဲ့ခြုံဒီခြုံမှာကျွန်တော်နည်းနည်းလေးဆက်ပြီးတော့ကြားချင်တယ်အခန်းငယ်3မှာအဘဲကြောင့်ခြုံမကြွမ်းမဲ့ရှိသည်နီဤထူးဆန်းသောယူပါယုံကသွားရေးကြည့်ရှုနည်းဘာကြောင့်မီးမလောင်ရတာလဲဘာကြောင့်မပြည့်စည်သွားတာလေဒီခြုံကလေဒါနဲ့ဘာလို့တော့လဲဆိုဒီလိုထူးဆန်းတဲ့ယူပါယောကျွန်တော်မေးခွန်းမေးချင်တယ်တင်ဟာထူးဆန်းသောယူပါယောဟုတ်ပါသလားတင်ဟာမလေးရှားနိုင်ငံမှာနေနေတယ်မလက္ကာမြို့မှာနေနေတယ်ဒါမှမဟုတ်တင်ဟာမြန်မာနိုင်ငံမှာနေနေတယ်တင်ဟာထူးဆန်းသောယူပါယောဖြစ်ပါစေလူတွေများစွာကိုပြောင်းလဲစေတယ်လူတွေကိုအိမ်မက်ရစေတဲ့နေရာလူတွေကိုယူပါယောရစေတဲ့နေရာဒီတင်ဘဝကြီးဟာတင်ဘဝကြီးဟာလူတွေကိုအိမ်မက်ယူပါယုံတွေပြန်ရစေတဲ့နေရာလူတွေကိုပြန်လဲရှင်းတဲ့노ကြားလာစေတဲ့နေရာလူတွေကိုအနာဂတ်ပြန်ရစေတဲ့ဘဝတင့်ဘဝကြီးဖြစ်လာပါစေအာမင်ဟာလေလုယာအဲ့တော့အခုဒီမှာဘာဖြစ်တော့လဲဆိုမောရှိကဒီယူပါယုံကိုသွားကြည့်တဲ့အခါဖခင်ကဘလို့လူတွေကိုစကားပြောလဲ attention ပေးတဲ့သူတွေဖခင်ကဒီမှာမောရှိကဒီထူးဆန်းတဲ့ယူပါယုံကို attention စပေးတယ်ဟာဘာအယုံဆိုင်မရမယ်ဒီယူပါယုံငါကဒီဆရာဂျောရှုအာယုံဆိုင်မှာရပါအာယုံဆိုင်ကိုဆိုင်မှာဖြစ်မယ်ဆိုတော့သူဖြစ်မှရငါအာယုံဆိုင်မှာရမယ်ဆိုပြီးတော့မောရှိကသွားတဲ့အချိန်မှာဖခင်ကဘာလုပ်တော့လဲအငယ်၄မှာမောရှိသွား၍ကြီးရှုကြောင်းကိုသာဝရဖခင်မြင်တော်မူလင်မောရှိဟုခြုံထဲကခေါ်တော်မူ၏မောရှိအဲ့ဒီလူမျိုးသွားပြီးတော့အာယုံဆိုင်လာတဲ့အချိန်မှာဖခင်ကစကားစာအဲ့အခန်းငယ်၄မှာမောရှိသွားကြီးရှုအောင်ထာဝရဘုရားမြင်တော်မူလေမောရှိဟုခြုံထဲကခေါ်တော်မူ၏မောရှိကလည်းအကျွန်ုပ်ရှိပါ၏ဟုလျှောက်လေ၏မောရှိကလည်းဘုရားသခင်ကိုကျွန်တော်ရှိပါတယ်ဒါနဲ့အငယ်၅မှာဘုရားသခင်ကလည်းမချင်းကန်တဲ့တင့်ရဲ့ခြေနှင်းကိုချွတ်တော့ဟာစိတ်ဝင်စားလို့ကိုရောခေါ်တာမဟုတ်လားစိတ်ဝင်စားလို့ခေါ်တာဒါပေမဲ့ငါမင်းကိုပြောစရာရှိတယ်ငါမင်းကိုအရင်ထူးဆန်းတာတွေပြမယ်ငါမင်းကိုအဲဂုဒုကိုပြန်လှုပ်ငါမင်းကိုလူတန်းကျော်ကဲတင်ခိုင်းမှာမင်းအဖြစ်လူတန်းတဲ့ချီကဲငင်းညမှာမင်းအဖြစ်တိုင်းနိုင်ငံကြီးပြောင်းလဲမှာနိုင်ငံပြောင်းလဲမှာအမအဲ့နိုင်ငံပြောင်းလဲစီမဲ့အဆင့်ဖွင့်ပြချက်တွေယူပါယုံတွေအိမ်မက်တွေဗိတ်သိမ့်ချင်းတွေကဘမရတာလဲဆိုတော့မီးလောင်တဲ့ခြုံကိုအာယုံစိုက်ယုံနဲ့မရဘူးမီးလောင်တဲ့ခြုံကိုစိတ်ဝင်စားယုံနဲ့လည်းရသွားတာမဟုတ်ဘူးအဲ့ဒီဗိတ်သိမ့်ချင်းကဘမရတာလဲဆိုရင်အငယ်ငားမှာဘုရားသခင်ကလည်းမချင်းကန်နေခုနာတော့ချင်းကက်လို့ခေါ်တာအခုကြတော့မလာနဲ့လို့ပြန်ပြောတယ်ဗျာမလာနဲ့ဟုတ်ဖခင်မလာနဲ့လို့ပြောတာမခေါ်ချင်လို့မဟုတ်ဘူးပြောချင်လို့သူ့မှာဟောအဝေးကြီးကနေပြီးတော့အာရက်ကိုသွားမဲ့လေရင်ကိုစီးပြီးဆင်းလာတာဗျာသခင်ကဒီတောင်ကအာရက်မှာရှိတယ်အာရက်ကသူဆင်းလာတာအဝေးကြီးကဆင်းလာတာဗျာသခင်ကအလကားလာတာမဟုတ်ဘူးဖုန်တွေတလဲတွေနဲ့ဒီလောက်ရှုပ်ရှက်ခက်နေတဲ့တော်ကြီးတွေကိုဖခင်အလကားလာတာမဟုတ်ဘူးမောရှိရှိကိုပြောချင်တဲ့စကားတွေကတိတ်ကြီးမာတယ်။ဒါပေမဲ့အဲ့စကားကိုဖခင်အာရတ်မှာပြောလို့မရအောင်ဖခင်အဲ့စကားကိုဟောရတောင်မှာပြောလို့မရအောင်ဖခင်အဲ့စကားကိုမီးလောင်နဲ့ခြုံမှာပြောလို့မရအောင်ဖခင်အဲ့စကားကိုဘယ်မှာပဲပြောလဲဆိုလို့ရှိရင်မင်းဖနှတ်ကိုချွတ်ဒီအရက်ကတန်ရှင်းနေပြီဘယ်အချိန်မှာပဲပြောလို့ရတယ်ဆိုတော့တန်ရှင်းဆုံးအရက်ဌာနဖြစ်တဲ့ဖခင်မျက်မှောက်တော်တွေကိုဝင်လာတဲ့အချိန်မှာဒီစကားတွေဖွင့်ချပြလို့ရတယ်ဒီ revelation တွေကဒီနေရာမှာပဲပြောလို့ရတယ်ဒီထူးဆန်းတဲ့စကားတွေကဒီမှာပဲပြောလို့ရတယ်တဲ့အတွက်ဘုရားအနာကက်တဲ့အနာကက်အတွက်ဘုရားမှာစကားရှိပါတယ်ဘုရားမှာအကြံစီရှိပါတယ်ဒါပေမဲ့ဒီထူးဆန်းတဲ့ယူပါယုံကိုလာချီယုံနဲ့မရဘူးဟာဒီအသင်းတော်တက်ကြွတယ်ကွာဒီဘုရား
ားကြောင့်တက်ကြွားတယ်ကွာသွားပါယုံဝေးပွားဝင်ယုံနဲ့လည်းမရသေးဘူးဟာဒီဆရာတို့노ကြတယ်ကွာဒီဆရာဘုရားသခင်တုံးတယ်ကွာသွားပါဝင်ယုံနဲ့လည်းမရသေးဘူးဒီ conference သွားမယ်ကွာသွားပါဝင်ယုံနဲ့လည်းမရသေးဘူးမှန်တယ်မီးလောင်နဲ့ခြုံကိုတော့ချင်းကပ်ရမှာမှန်ပေမဲ့ဘုရားအကက်မခံတဲ့ကာလရှိတယ်အဲ့ဒါဘာလဲဆိုတော့တင့်ဘုရားညှက်ပတ်နေတဲ့ကာလတင့်ဘုရားတန့်ရှင်းတဲ့အယက်ဌာနကိုဝင်ဖို့အတွက်အစင်သက်မဖြစ်တဲ့ကာလအဲ့ကာလမျိုးမှမရကျဘုရားရဘုရားကဒီယူပါယုံကိုဘယ်မှာပေးလဲဆိုတော့အတန့်ရှင်းဆုံး Holy Ground အာရမဟုတ်ဘူးဒါတော့အာရပါဒါပေမဲ့အဲ့အာရဆိုတဲ့နေရာမှာပေးတာမဟုတ်အတန့်ရှင်းဆုံးဌာနHoly ground နဲ့ကိုဝင်လာမှာတဲ့မိမိကိုကိုငါတန်ရှင်းဖို့ဆုံးဖြတ်တယ်ကွာငါဖျားနှစ်တက်တဲ့အတ္တနဲ့အသက်ရှင်ဖို့ငါဆုံးဖြတ်မယ်ငါအတန်ရှင်းဆုံးဌာနတွေကိုလာဖို့အတွက်ငါနာယီနဲ့ချီအချိန်ပေးမယ်ဟာဒီမျက်မှောက်တော်ပဲ focus လုပ်တော့မယ်အဲ့ဒီလိုဘဝမျိုးတင်ပြောင်းလဲပြစ်ပြီဆိုရင်တော့ဖျားကမောရှိလို့ပဲခေါ်မှာမဟုတ်ဘူးမောရှိမောရှိအလောက်ပဲခေါ်ကြတယ်ဘုရားမဟုတ်ဘူးတချို့တွေကနာမည်တော့ခေါ်နေပြီဂျော့ရှွာအေဂျော့ရှွာအနောက်ကမလာသေးဘူးနောက် process တွေကမပါလာအောင်ဂျော့ရှွာအေကြာပြီကြာပြီလွန်ခဲ့တဲ့9နှစ်ကလည်းခေါ်တာပဲလွန်ခဲ့တဲ့3နှစ်ကလည်းခေါ်နေတာပဲဒါမှကျွန်တော်လေဘုရားအတန်ကြားမဲ့နေရာတွေကိုလာဖို့လိုတယ်တင့်ဘဝလေဘုရားအတန်ကြားမဲ့နေရာတွေကိုလာဖို့လိုတယ်ဒီနေ့ကစပြီးတော့ပြောင်းလာခဲ့ပါ The Lord is inviting to you hallelujah from his presence သူ့ရဲ့မျက်မှောက်တော်ကနေသူကြိုးစိုးနေတယ်။အဲဒီမျက်မှောက်တော်တွေကိုလာခဲ့ပါ။သူ့ရဲ့ glory run ဘုန်းတော်နေပယ်တွေကိုတင်လာခဲ့ပါ။အဲဒီနေရာမှာထူးဆန်းတဲ့ဗျာဒိတ်ယူပိုင်ကိုတင်မြင်ရမယ်။ထူးဆန်းတဲ့ယူပိုင်ကိုတင်စားတွေ့ရမယ်။ In the name of Jesus. Hallelujah. ဒီနေ့ကစပြီးဒီမှာရှိတဲ့သားသမီးတယောက်ချင်းစီတိုင်းဟာဘုရားသခင်ထံကဖွင့်ပြချက်အိမ်မက်ယူပိုင်ုံတွေရဖို့အတွက်ဘုရားသခင်ဒီမှာရှိတဲ့တယောက်ချင်းစီတိုင်းကို Holy ground တန်ရှင်းတဲ့မြေတွေကိုဘုရားသခင်တို့ခေါ်လာပါစေ။ Hallelujah. Thank you Jesus. ဒါနဲ့မောရှိကိုဘုရားခေါ်တဲ့အခါအငယ်ခုနှစ်ကိုကြည့်ရအောင်။အငယ်ခုနှစ်။ထာဝရဘုရားကလည်းအေဂုတုပြည်၌ရှိသောငါလူတို့ခံရသောနှင်းစေခြင်းကိုငါစစ်စစ်မြင်ခဲ့ပြီ။သူတို့စေခိုင်းသောတခင်တို့ကြောင့်သူတို့မြည်တမ်းသောအတန်ကိုလည်းငါကြားခဲ့ပြီ။သူတို့နာကြီးခြင်းဝေဒနာကိုငါသိ၏။ငါလူတွေငုံချင်းငါလူတွေဒုက္ခရောက်နေငါလူတွေခံစားနေရတယ်နှစ်ပေါင်းဘလောက်ကြာလဲဒီလားနှစ်ပေါင်း400ကြာတယ်နှစ်ပေါင်း400ကြာတယ်အခုမြန်မာနိုင်ငံမှာခံရတာထက်ခံရလားခံရတယ်မြန်မာနိုင်ငံမှာကြာတဲ့တက်တန်းထက်ပိုကြာလားပိုကြာတယ်ပိုကြာတယ်အေကုတုပြည်နိုင်ရှိတဲ့လူတွေငါလူတွေနှင်းဆဲခံနေရတယ်မမြင်ဘူးလားမြင်တယ်ကိုတော့မြင်တော်မူပါမဟုတ်ကိုတော့မြင်တာကြာပြီသူတို့ကိုစေခိုင်းသောသခင်တို့ကြောင့်သူတို့ကိုသူတို့ရဲ့သခင်တွေကအာနာအာကိုလက်နဲ့အာကိုယာဓုတွေအာကိုနဲ့သူတို့ကိုညှဉ်းပန်းနှိပ်စက်တယ်အဲ့ကမှာသူတို့တွေမြည်တမ်းတဲ့အတန်ကိုလည်းငါကြားတယ်သူတို့တွေငိုကြတယ်သူတို့တွေမြည်တမ်းကြတယ်သူတို့တွေငိုကြွေးပြီးမြည်တမ်းနေရဘုရားမမြင်လားမြင်တယ်ဒါပေမဲ့အဲ့ဒီလူတွေကယုံကြည်သူတွေလားယုံကြည်သူမဟုတ်အဲ့ဒီလူတွေကဘုရားကိုသိတာမသိဘူးတော်ရဲရောက်တဲ့အချိန်တော့မှအဲ့ဒီလူတွေကနွားရုပ်တွေကိုပူဇော်ကြသေးတယ်အင်းချစ်မှာရှိတဲ့ဘုရားတွေပဲသူတို့သိတာအင်းချစ်မှာရှိတဲ့နတ်ဘုရားတွေပဲသူတို့သိတာထာဝရဘုရားကိုသူတို့မသိဘူးဒါပေမဲ့ဘုရားကသူတို့သိတယ်ကျွန်တော်တို့မြန်မာနိုင်ငံသားတွေဘုရားကိုသူတို့သိချင်မှသိမယ်ဒါပေမဲ့ကျွန်တော်တို့ဘုရားကသူတို့ငိုကြွေးငိုကြွေးနေတဲ့အရာယုံကြည်သူတွေငိုကြွေးတာကိုပဲကြားတဲ့ဘုရားမဟုတ်ဘူးမယုံကြည်သူတွေဘုရားကိုမသိတဲ့သူတွေရဲ့ခံနေရတဲ့ဝေဒနာတွေကိုပဲမြင်တဲ့ဘုရားသခင်ဖြစ်တယ်အဲဒီကမှဘုရားအဲ့ဒါကိုကြားလို့အငယ်ရှိပါသူတို့ကိုအေကုတုပြည်အေကုတုလူတို့လက်မှကယ်နှုတ်၍ခာနလိလူဟိတ်တိလူအာမောရိလူဖေရစီလူဟိဝိလူယေဘူးတိလူတို့နေရာနို့နှင့်ပြားရီစီးတဲ့သောပြည်တို့ပို့ဆောင်ခြင်းကငါဆင်းလာပြီဒီလူတွေကအယံကောင်းတဲ့အနာဂတ်ကိုပေးဖို့ငါဆင်းလာပြီဒီကာလဟာဘုရားသခင်ဆင်းလာပြီဟာလေလုယာဒီကာလမှာဘုရားသခင်ဆင်းလာပြီဘာပေးဖို့လဲနို့နှင့်ပြားရီစီးတဲ့ပြည်ကိုပေါ်ဆောင်ဖို့အတွက်ကျွန်တော်တို့နိုင်ငံဟာမကြခင်မှာခါနန်ပြည်ကဲ့သို့ဖြစ်လာမယ်။ကျွန်တော်မြန်မာနိုင်ငံဟာအစ္စရေးနဲ့တူတယ်ပုံစံ။အဲကျွန်တော်နိုင်ငံလည်းဒီနေ့ရဒီကာလဟာခါနန်ပြည်ကဲ့သို့ဖြစ်လာမယ်။ငါလူတွေရဲ့မျက်ရည်တွေကိုငါတုတ်ဖို့အတွက်ငါလာပြီ
အဲ့မဲ့ဘုရားကအဲ့ချိန်မှာဘုသူ့ကိုတွေ့လဲဆိုတော့မောရှေကိုဘုရားတွေ့တယ်မောရှေကိုလာတွေ့တယ်ဒါကြောင့်မောရှေကဣသရေလမျိုးတွေကိုကယ်နှုတ်တဲ့အခါဘာကြောင့်ဣသရေလတွေကဒီဘဝဒီလိုဒုက္ခရောက်ခဲ့တာလဲမောရှေအောင်ဘလို့ကယ်ခဲ့လဲဆိုတော့ကျွန်တော်ဒီအကြောင်းအရာကိုဒီနေ့မှာ notes လေးအချို့ရနေပြီးတော့ကျွန်တော်သင်ပေးချင်တယ်အားလုံးเนาะကျွန်တော်လည်းအတူတူကျမ်းပိုက်ကလေးတွေကိုလိုက်မှတ်ရအောင်ထွတ်မြောက်ရအခန်းကြီးခွနဲ့အငယ်19အတူတူဖတ်ရအောင်တပန်သာရပြားဒီမောရှိကိုမိန့်တော်မူပြန်ဒီကအာယုံအသိလန်တန်ကိုယူ၍အဲကုရုပြည်၌ရှိသောချောင်းရည်မြည်ရည်အိုင်ရည်အင်းရည်ကံရည်တွင်းရည်ရှိသမျှတို့အပေါ်မှာလက်ကိုဆန့်တော့ထိုရည်ရှိသမျှတို့သည်အသွေးဖြစ်လိမ့်မည်အဲကုရုပြည်တစ်လျှောက်လုံးတစ်ခွက်ကြောက်ဦး၌မြမကျွင်းအသွေးရှိလိမ့်မည်အကြောင်းကိုပြောတော်မူမိန့်တော်မူ၏မောရှိနှင့်အာယုံဒီသာရပြားမိန့်တော်မူသည့်အတိုင်းအာယုံဒီဘာရောဘရင်ရှိသူ၏ကျွန်များရှိလန်တန်ကိုခြည်၍မြည်ကိုရိုက်တဲ့ဖြစ်မြည်ရှိသမျှသည်အသွေးဖြစ်လေ၏ဒါပါလဲဆိုပထမနှမိတ်လက္ခဏာနိုင်မြစ်ကအသွေးဖြစ်သွားတယ်เนาะဒါလေးကိုမှတ်ထားပြီးပါအဲ့ဒါကတော့နိုင်မြစ်เนาะကျွန်တော်ဒီနိုင်မြစ်ကြီးဒီနိုင်မြစ်ကြီးကအသွေးဖြစ်သွားတယ်နိုင်မြစ်ရဲ့ဖျားဆိုတာရှိတယ်အဲ့ဒီနိုင်မြစ်ရဲ့ဖျားနာမည်ကဘယ်လိုခေါ်လဲဆိုလို့ရှိရင်happy လို့ခေါ်တယ်နော် happy တပြားနာမည်အဲ့ဒီဖျားကနိုင်မြစ်ကိုအုပ်ဆိုးတယ်ဖျားတပြားနိုင်မြစ်ကိုသွေးပြောင်းလိုက်တယ်ဆိုတာကဘာလို့လိုက်တာလဲဆိုအစ်ဂျစ်မှာရှိတဲ့နတ်ဖျားကိုဖျားဆုံးမှာလိုက်တာနောက်တဲ့ဖျားနာမည်ဘယ်လိုခေါ်လဲဆိုအခန်းကြီး၈ sorry အခန်းကြီး9အငယ်22ကိုဆက်ဖတ်ရအောင်မျက်နှာရှိသောငါတို့သည်လည်းတေကြ၏မြည်ရနှံသောကြောင့်အေဂုတုလူတို့သည်မြည်ရကိုမတောက်နိုင်ကြအေဂုတုပြည်တစ်လျှောက်လုံး၌အသွေးနှံ့ပြားလျက်ရှိ၏ပြည်တစ်ခုလုံးမှာဖြစ်သွားလဲဆိုတော့အသွေးနှံ့ပြားသွားလဲလူတွေဟာဒီမြစ်ကိုသုံးလို့မရတော့ဘူးဒီမြစ်နဲ့ကောင်းကြီးပေးနေတဲ့နတ်ဖျားကအခုဘာဖြစ်လဲဆိုတော့ဒီနတ်ဖျားကိုနိုင်ငံအလိုမရှိတော့အသုံးမဝင်တော့ဒီနတ်ဖျားကြီးအသုံးမဝင်တော့အဲ့တော့ဖျားကอีเจมาမြစ်ကိုအသွေးပြောင်းတယ်ဆိုတာတကယ်တော့ happy ဆိုတဲ့ happy ပေါ့เนาะဒီ happy ဆိုတဲ့อีเจနဲ့ဘုရားယူမလုပ်လိုက်တာဆိုဆုံးမလိုက်တာမင်းမလို့တော့မင်းသုံးမဝင်တော့မင်းဘာလုပ်နိုင်သေးလဲမင်းရဲ့မြစ်ကဘာအသုံးဝင်သေးလဲမင်းမြစ်ကဘာမှအသုံးမဝင်တော့ဘူးဆိုပြီးတော့ဆုံးမလိုက်ခြင်းဖြစ်တယ်အခန်းကြီး၈အငယ်နှစ်ကိုအားလုံးဖတ်ရအောင်အခန်းကြီး၈အငယ်နှစ်မလို့ဘူးညင်းလေတင်းပြီတစ်လျှောက်လုံးကိုဖားတို့ဖြစ်တန်ခတ်အောင်ကြီးအခုဒီမှာဘာဖြစ်ပြီလဲဖားရင်းနဲ့တန်ခတ်မယ်မြစ်တီလည်းများစွာသောဖားတို့ကိုဖွာ၍သူတို့တီလည်းတင်းအိမ်၌၎င်းအိတ်ခမ်း၌၎င်းအရာပေါ်၌၎င်းတင်းကျွန်၌တင်းကျွန်တို့အိမ်၌၎င်းတင်းလူတို့အပေါ်၌၎င်းတင်းမိဘချောင်း၌၎င်းမုံနေသောခွန်း၌၎င်းတက်ကြလိမ့်မည်ဒီမှာတော့ဘာဖြစ်လာပြီလဲဆိုတော့နံပါတ်1နမိတ်လက္ခဏာကတော့ဖားနော်ဒီဖားတွေဖားတွေတက်လာမယ်အဲ့ဒီနမိတ်လက္ခဏာကဘုရားသခင်ကမလုပ်လိုက်တာလေဆိုလို့ရှိရင်အီဂျစ်နဲ့ဘုရားကြီးဟေခတ်ဆိုတဲ့နတ်ဘုရားကြီးကိုဘုရားဆုံးမလိုက်တာเนาะမှတ်ထားပါဒါအီဂျစ်နဲ့ဘုရားနောက်တရားကျွန်တော်နည်းနည်းလေးသွားလိုက်မယ်เนาะနံပါတ်3ခုမြောက်နမိတ်လက္ခဏာကိုကြည့်ရအောင်အခန်းကြီး၈အငယ်16ကိုဖတ်ရအောင်အခန်းကြီး၈အငယ်16နော်အခန်းကြီး၈အငယ်၁၆ကျွန်တော်ဒီမှာဒါလက်ရည်ဒီလောက်ကြီးတော့ကျွန်တော်မညံ့ပါဘူးเนาะလက်ရည်ကတော့အဲ့လောက်ထိမညံ့အောင်ဒါပေမဲ့လည်းဒီမှာရေးတဲ့ဟာနည်းနည်းရေးရတာချောနေတော့နည်းနည်းအခက်ခဲရှိလို့ပါเนาะနည်းနည်းလေးမပီတာတွေပါရှိတယ်အဲ့ဒါပေမဲ့နားလည်မယ်လို့ယုံကြည်ပါတယ်အခန်းကြီး၈အငယ်၁၆တပန်သာရဖျားမိန်တော်မူဒီကအဲဂရုပြည်တစ်လျှောက်လုံး၌ရှိသောမြေမုံသည်ချင်းကောင်ဖြစ်စေခြင်းကအာရုံသည်လှန်တန်ကိုကင်လျက်ချင်းကိုလက်ကိုဆန့်၍မြေမုံကိုရိုက်စေခြင်းကပြောလို့ဟုမိန်တော်မူသည့်အတိုင်းအာရုံသည်လှန်တန်ကိုကင်လျက်လက်ကိုဆန့်၍မြေမုံကိုရိုက်လေ၏မြေမုံသည်လည်းလူ၌၎င်းတရိတ်ဆန်၌၎င်းချင်းကောင်ဖြစ်လေ၏ဘာဖြစ်လာလဲဆိုတော့ချင်းဖြစ်လာတယ်အဲ့ဒီဖျားနာမည်ကဘာလို့ခေါ်လဲဆိုတော့ gap လို့ခေါ်တယ် GEB gap အဲ့ဒီဖျားဘာလဲဆိုတော့မြေဖျားမြေဖျားဒါတော့သူကနိုင်မြစ်ကဖျား
နိုင်မြည်ရဲ့ဗျာပြနံပါတ်4မှာနံပါတ်4မှာကြတော့ဘာတွေ့ရလဲဆိုလို့ရှိရင်အခန်းကြီး10အငယ်21ကိုဖတ်ရအောင်21မလွတ်ပဲနေရင်နော်ကာလာလေးနဲ့တားရပါမလွတ်ပဲနေရင်တယ်နဲ့တင်းကြုံများလူများအိမ်များတဲ့တို့ယင်ရဲတို့သည်ယင်ရဲတို့ကိုငါစေလွတ်သဖြင့်အေကုတုလူတို့နေသောအိမ်ရက်သောမြေသည်ယင်ရဲနှင့်အပြေးရှိလိမ့်မည်နော်ဒီမှာတော့ဘာဖြစ်လဲဆိုတော့ယင်ကောင်းတွေဝင်လာမယ်အဲ့ဒါကြတော့ဘေးဖျားကိုဆုံးပါလဲဆိုလို့ရှိရင်ကပရီဆိုတဲ့ဖျားကိုဆုံးပါတယ်အီဂျစ်မှာရှိတဲ့ဖျားပဲနော်အစ်ကျမရှိတဲ့နတ်ဘုရားနောက်တပါပဲ။ तू ကတော့ God of Creation ။နော်။သူတို့လည်းဒီ Capri ကိုဖန်ဆင်းရှင်ဘုရားလို့လည်းသူတို့ပြောကြတယ်။ဒါနဲ့ဘုရားကဒီမှာနောက်ထပ်နတ်ဘုရားတပါကို तू ဆုံးမပြီ။နောက်ထပ်ငါအခန်းကြီး9အငယ်3ကိုဖတ်ရအောင်။အခန်းကြီး9အငယ်3မှာ။ထာဝရဘုရားဤလက်တော်သည်လဲပြင်း၌ရှိသောတပိတ်ဆံမြင်းမြည်ကလအုပ်တိုးနွားတို့အပေါ်၌ရောက်၍အလွန်ပြင်းစွာသောယောဂဆွဲလေ။ဘာဖြစ်လဲဆိုတော့ဒီမှာတော့ယောဂတပိတ်ဆံနေယောဂရတယ်။အဲ့ဒါကြတော့ဘေးနှစ်ဖျားကိုဆုံးမလဲဆိုလို့ရှိရင်ဟတ်တော်ဆိုတဲ့နှစ်ဖျားအဲ့ဒီနှစ်ဖျားရဲ့အဲ့ဒီနှစ်ဖျားရဲ့နော်ဒီပါလေတာဝန်ကဘာလို့ခေါ်လဲဆိုလို့ရှိရင်ตัวนับพยามาอยู่บ่เนาะนับพยาโหตัวดีบาเลย female god บ่เนาะตัว goddess ลูกขอเลยนับพยามาอยู่ดีนับพยามาก็တော့ตัวบาเลยบาลูกขอเลยဆိုလို့ရှိရင် goddess of protection เนาะกาควยပြီးတယ်ဗျာ goddess of love လို့လည်းခေါ်တယ်เนาะตัวบาเลยဆိုလို့ရှိရင်ဒီမေတ္တာဖยาบ่เนาะตัวပြောမယ်ဆိုရင်ဒီนับพยามาเนี่ยတွေ့ရင်လူတွေอ่ะအချစ်စိတ်တွေရောက်လာတယ်နော်အဲအဲ့ဒီလိုမျိုးပေါ့နော်ဒီတဏှာစိတ်တွေဝင်လာတယ်မြူဆွေလို့ရတယ်ဒါမျိုးပေါ့နော်ဒီနှစ်ဖျားနဲ့ပဲဒါနဲ့နောက်ထပ်နှစ်ဖျားပေါ့နော်ကျွန်တော်ဒီမှာနောက်တစ်ခုသွားရအောင်နံပါတ်ခုနှစ်ခုမြောက် sorry ခုနှစ်ဟာ9ပေါ့နော်6ခုမြောက်နမိတ်လက္ခဏာကြည့်ရအောင်6ခုမြောက်နမိတ်လက္ခဏာအခန်းကြီး9အငယ်10ကိုဖတ်ရအောင်ထွတ်မြောက်ရအခန်းကြီး9အငယ်10မှာထွတ်မြောက်ရ9အငယ်10မှာသူတို့ဒီမိဘတွေကပြာကိုယူပြီးဖာရောဘုရင်ရှေ့မှာရက်လျက်မောရှိသည်မိုးကောင်းကင်သို့လွင့်ပြစ်သည်ဖြစ်ထိုပြာသည်လူနှင့်တိရစ္ဆာန်တို့၌အခဲအကျိတ်ပြည့်သောအနာဇိုးဖြစ်လေ။ဘာဖြစ်လာလဲ?အနာဇိုးဖြစ်လာတယ်။အခဲအကျိတ်ကဲ့သို့ဖြစ်ပြီးတော့အနာဇိုးဖြစ်လေ။ဒီဘုရားနာမည်ဘယ်လိုခေါ်လဲဆိုရှင် Isis လို့ခေါ်တယ်။နော် Isis ။ဒီဘုရားတော့ဘာလဲဆိုလို့ရှင်နတ်ဘုရားမှာပဲပေါ့နော်။Goddess of medicine ဒီနတ်ဘုရားမကတော့ဆေးနတ်ဘုရားเนาะဆေးနတ်ဘုရားဆေးကုသတဲ့နတ်ဘုရားမျိုးပေါ့ဒီနတ်ဘုရားနာမည်အဲ့ကျွန်တော်တို့ဘာကိုတွေ့ရလဲဆိုလို့ရှိရင်ဆေးနတ်ဘုရားပေါ့เนาะအဲ့ဘုရားကဘာလုပ်လဲဆိုလို့ရှိရင်အီချက်မှာရှိတဲ့ဘုရားတွေတပါးပြီးတပါးကိုသူဆုံးမ6ခုမြောက်เนาะဒီနမိတ်လက္ခဏာမှာIsis เนาะဒီဥစ္စာကတော့နတ်ဘုရားမဒီနတ်ဘုရားမကတော့ဆေးနဲ့ပတ်သက်တဲ့နတ်ဘုရားမအဲ့တော့ဘုရားကဘာလုပ်လိုက်လဲအီဂျစ်မှာရှိတဲ့သူတွေကိုဘာလုပ်လိုက်ပြီလဲဆိုလို့ရှင်အနာဇိုးတွေနဲ့ဆုံးပါတယ်အကျိတ်တွေနဲ့ဘာဖြစ်လဲဒီနတ်ဘုရားမကအတုံးမဝင်တော့ဘူးမကယ်နိုင်တော့ဘူးသူလူတွေသူ့ကိုချိန်ဆလာပြီနတ်ဘုရားတွေဘုရားဆုံးပါတယ်အခန်းကြီး9အငယ်18ကိုဖတ်ရအောင်အခန်းကြီး9အငယ်18ကြည့်ရှုတော့အေဂုတုပြည်သည်တည်သည့်ကာလမှစ၍ယခုတိုင်အောင်မရွာဘူးသောအလွန်ကြီးသောမိုးသည်ရွာခြင်းကိုနက်ပြန်နေ၌ဤအချိန်တိုင်းကဖြစ်စေပြီအခုနံပါတ်၈ကဘာပြပြီလဲကောင်းကင်ကနေမိုးသည်တွေကျွေလာတာအဲ့တော့၈ခုမြောက်ဤချက်မှာရှိတဲ့၈ပါးမြောက်နတ်ဘုရားရဲ့နာမည်ကဘာလို့ခေါ်လဲဆိုတော့ Annuity Nut လို့ခေါ်တယ် Nut လို့ခေါ်တယ်ဘာလဲဆိုလို့ရှိရင် Annuity Nut လို့ခေါ်တယ်နတ်ဘုရားမှာနော်နတ်ဘုရားပေါ့အဲ့ဒီနတ်ဘုရားဘာနတ်ဘုရားလဲဆိုလို့ရှိရင် तू က God ဒီနတ်ဘုရားမှာပေါ့နော်ဒီနတ်ဘုရားမှာ Goddess of Sky and Heaven ကောင်းကင်ကောင်းကင်နတ်ဘုရားမှာအခုဘုရားကဘာလို့လဲဆိုတော့ကောင်းကင်ကနေမိုးသီးတွေကျွေလာတော့အီဂျစ်တွေကသူတို့နတ်ဘုရားကိုစိတ်ဆိုးတယ်အီဂျစ်တွေကဘုရားသခင်ကိုပဲစိတ်ဆိုးတာမဟုတ်ဘူး
ตรุตีเดงาโรดีกองกินนะพญามาเกวูล่ะพญามาลุไล่ตาเลยสรอียิปต์พญาฤโกดุขะปีดาพญาดีนมัยลักษณะฤยาอียิปต์နိုင်ငံကိုဒုက္ခပီးတာမဟုတ်ဘူးနိုင်ငံကိုဒုက္ခပီးတာမဟုတ်ဘူးနတ်ဘုရားတွေကိုဒုက္ခပီးလိုက်တာအီဂျစ်ကနတ်ဘုရားတွေကိုဘုရားရေးလဲတိုင်ဘက်ကုန်တာအလုံးနောက်ကိုးကူးမြောက်နမိတ်လက္ခဏာကိုဖတ်ရအောင်အခန်းကြီး sorry ခုနကခုမြောက်နော် sorry အခုမှ၈ခုမြောက်အခု၈ခုမြောက်ကိုသွားရအောင်၈ခုမြောက်ကတော့အခန်းကြီး30အငယ်5အခန်းကြီး30အငယ်5မှာမြေတင်ပေါ်နိုင်အောင်သူတို့ဒီမြေမျက်နှာကဘို့ဖုံးလွှမ်းကြလိမ့်မည်မိုးသီးမဖြတ်တင်တို့၌ကြံကျွင်းသမျှကို၎င်းတင်တို့အဖို့မြေ၌ပေါက်သမျှအပင်တို့ကို၎င်းစားကြလိမ့်မည်ဘာတွေရောက်လာလဲဆိုအငယ်၄မှာရေးထားတယ်သို့မဟုတ်ငါဤလူတို့ကိုမလွတ်ပဲနေရင်ကြည့်ရှုတော့ကျိုင်းကောင်တို့ကိုတင်ဤပြည်တို့မနှက်ဖြန်နေလိုက်ငါဆောင်ရဲ့ဘာတွေရောက်လာလဲဆိုကျိုင်းကောင်တွေရောက်လာတယ်အီဂျစ်မှာရှိတဲ့နောက်ထပ်နတ်ဘုရားကတော့ဘာလဲခေါ်လို့ဘာလို့ခေါ်လဲဆိုလို့ရှိရင်ဆက်လို့ခေါ်တယ်နော်ဆက်နော်ဆာဒါရုပ်ရှင်တွေထဲမှာလည်းပါတယ် Egypt God of Egypt တွေထဲမှာလည်းပါတယ် Saf နတ်ဘုရားနော်သူကတော့ဒီမုန်တိုင်းနတ်ဘုရားပေါ့နော်မုန်တိုင်းနတ်ဘုရားကိုးကူးမြောက်နတ်ဘုရားကိုသွားရအောင်အခန်းကြီး30အငယ်21အခန်းကြီး30အငယ်21အားလုံးတို့ဖတ်စီခြင်းနဲ့အခန်းကြီး30အငယ်22မှာမောရှေသည်မိမိလက်ကိုမိုးကောင်းကင်သို့ဆန့်၍အဲကုတုပြည်တလျှောက်လုံး၌ထူထပ်သောမှောင်မိုက်သည်3ရက်ပတ်လုံးဖြစ်လေ Egypt နိုင်ငံဘာဖြစ်သွားလဲ3ရက်လုံးမှောင်သွားတယ်နေရဲ့အလင်းရောင်ကဘာမှအစွမ်းမရှိတော့အီဂျစ်မှာဖျားတစ်ပါးရှိတယ်အဲ့ဖျားနာမည်က Ra လို့ခေါ်တယ် RA ပေါ့နော် RA Rat အဲ့ RA Rat ဖျားကဘာဖျားလဲဆိုလို့ရှိရင်နေဖျားဖြစ်တယ်အခုဖျား Rat ဖျားဆိုတာအီဂျစ်ကသူတွေကိုးကွယ်တယ်ပြီးတော့ယေရီခေါမှာရှိတဲ့သူတွေလည်းကိုးကွယ် Rat ဖျား Rat ဖျားကအရင်နာမည်ကြီးတယ်မောရှေလက်ထက်ယောရှုလက်ထက်မှာ Rat ဖျားနာမည်အရင်ကြီးတယ်အခုဘာလို့လိုက်ပြလဲဆိုတော့၃ရက်လုံးမှောင်မိုက်ဖြစ်သွားနေရဲ့အလင်းရောင်ကအလကားဖြစ်သွားတယ်။ဘာမှအသုံးဝင်တော့ဘုရားဘုသူ့ဆုံးမရသလားရဘုရားကိုဆုံးမတာရဘုရား तू ကပြောမယ်ဆိုရင်နတ်ဘုရားလောကမှာ तू ကပြောမယ်ဆိုရင်နည်းနည်းဟိုပါဝါအမြင့်ဆုံးနဲ့နည်းနည်းယာဒူးအမြင့်ဆုံးပေါ့အခုဘာလုပ်လိုက်လဲဘုရားဒီရဘုရားယူမဆုံးမလိုက်ဘူးနောက်ဆုံး၁၀ခုမြောက်နမိတ်လက္ခဏာရောက်တော့အခန်းကြီး၁၂အငယ်၁၂ပါအခန်းကြီး၁၂အငယ်၁၂ပါအကြောင်းမူကားယနေ့ညတွင်အေဂုတုပြည်ကိုငါသည်ထုတ်ချင်းခတ်သွား၍အေဂုတုပြည်၌ရှိသောလူတို့၏တာဦးများနှင့်တရိတ်ဆန်တို့၏တာဦးများအပေါင်းတို့ကိုဒဏ်ခတ်၍အေဂုတုပြည်၏ဖျားတို့ကိုတရားစီရင်ပြီအားလုံးအဲ့မှာကာလာတာရအေဂုတုပြည်ရဲ့ဖျားတို့ကိုငါတရားစီရင်မယ်ဘုရားသခင်ဘာလုပ်တော့မှာလဲအီဂျစ်နဲ့ဖျားတွေကိုဘုရားသခင်တရားစီရင်တော့မယ်နော်ဒီမှာအီဂျစ်နဲ့ဖျားတွေကိုဘုရားတရားစီရင်တော့အခုဒီမှာဘာတွေ့ရလဲဆိုလို့ရှိရင်အခန်းငယ်စနစ်မှာအေဂုတုပြည်တွေကလူတွေရဲ့တားဦးတွေနဲ့တရိတ်ဆန်တွေလူတွေရဲ့တားဦးသူတို့ရဲ့တရိတ်ဆန်လဲပါမယ်အိမ်မွေးတရိတ်ဆန်လဲပါမယ်စီးပွားအဖြစ်မွေးထားတဲ့တရိတ်ဆန်လဲပါမယ်သူတို့စီးပွားရေးလဲပါမယ်သူတို့မိသားစုလဲပါမယ်အားလုံးသိကြမှတ်တာနော်သူတို့စီးပွားရေးလဲပါမယ်သူတို့မိသားစုလဲပါမယ်ဘသူရဲ့စီးပွားရေးဘသူရဲ့မိသားစုလဲအီဂျစ်ဖာရောဘုရင်မှာပါမယ်ဒီထဲမှာနောက်ဆုံးလေဘသူပါပါလဲဆိုအေဖာရောဘုရင်မှာပါတာအခုဒီနောက်ဆုံးဘုရားသခင်စီရင်တဲ့ last miracle ကြတော့ဖာရောဘုရင်မှာပါပြီဖာရောဘုရင်ရဲ့စီးပွားလဲပါတယ်တရိတ်ဆန်တွေအကုန်ပါတယ်စီးပွားစိုက်ပျိုးမွေးမြူရေးအကုန်ပါတယ်ပြီးတော့ဖာရောဘုရင်ရဲ့မိသားစုလဲပါဘုရားမလုပ်လိုက်ဘူး။ဘုရားသခင်စီရင်မလိုက်တာ။အီဂျစ်ကိုဘုရားနောက်ဆုံးတည်လိုက်ပါပါလဲဆိုတော့သူတို့မိသားစုတွေသူတို့ရဲ့စီးပွားရေးတွေအခုနိုင်ငံမှာတော့စီးပွားရေးတွေအကုန်ထိကုန်ပြီ။မှောက်လန်ကုန်ပြီ။အီဂျစ်တခုလုံး။အီဂျစ်ဆိုတာအီလောကလို့ခေါ်တယ်။နိုင်ငံရဲ့စီးပွားရေးပတ်ပတ်ဆက်ဆက်ထိတယ်။နိုင်ငံရဲ့စီးပွားရေးတွေအကုန်ရုပ်သိမ်းခံရတယ်။အကုန်ပြတ်ပြီ။ဒါပေမဲ့အခုဘာကြံသေးလဲဆိုတော့ဖာရောဘုရင်ရဲ့မိသားစုကြံဖျားဖျားရေလဲချင်းချောက်ပလိုက်ပြီမိမိသားစုအခုဒီချိန်မှာမလုပ်လိုက်ပြီဖျားမောရှိရဲ့နောက်ဆုံးမီရာကယ်ကဖျားသခင်ကကောင်းကင်တမန်ကိုဆေးလွှတ်လိုက်တယ်အငယ်73ဖျားခန်းငယ်73မှာ
တော့တငယ်ကြီးအသွေးဒီတင်တို့ကြီးနေရာအိမ်၌တင်တို့ကြီးလက္ခဏာတသိဖြစ်၍ထိုအသွေးကိုငါမြင်တော့အခါတင်တို့ကိုငါလွန်သွားပြီထိုတို့အဲကုတုပြီကိုငါဒီတန်ခတ်တော့အခါဖြစ်စည်းခြင်းဘေးဥပဒီတင်တို့ကိုမသိမရောက်ရဖခင်အဲကုတုပြီကိုတန်ခတ်ခုကျွန်တော်တို့ဘဝမှာမြင်နေတဲ့အရာဖခင်ရဲ့စီရင်ခြင်းတွေရပါ ไอ้เจ้ามาพะยะนอกซုံးพารอเปลี่ยนดีแต่ก้าวมาเลยพารอเปลี่ยนดีแต่เปียวลงไม่เอาดีแต่ไม่เปียงแน่ไหนกูอีตรีละหลูမျိုးတွေကိုမင်းနှိပ်ဆက်ညှင်းပန်းမင်းဒီနေ့ခေါင်းဆက်မာအောင်မယ်ဆိုရင်မင်းကိုနောက်ဆုံးဝန်နေပေးမယ်အဲ့ဒါကတော့ဘာလဲဆိုတော့မင်းရဲ့မိသားစုဝင်နေမင်းတန်ဖိုးထားရတယ်မင်းရဲ့သားသမီးတွေဘာဖြစ်တော့မှာလဲဆိုတော့ငါစီရင်တော့မယ်မင်းတို့ရဲ့တိရစ္ဆာန်တွေကိုပဲစီရင်မှာပေ
ဒီကမှာတော့ဖာရောဘုရင်ကမျက်ရည်နဲ့မျက်ခွက်နဲ့ဟာလုံးဝကြိတ်ခွဲနောက်ဆုံးတော့မောရှိနဲ့အတူဣတရီလာလူမျိုးတွေကိုမင်းတို့ထွက်သွားတော့မင်းတို့ထွက်သွားတော့နောက်ဆုံးဖျားကတော့အီဂျစ်ရဲ့နောက်ဆုံးကိုးကွယ်တဲ့ဘုရားဘယ်သူလဲသိလားဖာရောဘုရင်ဖြစ်တယ်အီဂျစ်ရဲ့နောက်ဆုံးကိုးကွယ်တဲ့ဘုရားဆယ်ယောက်မြောက်ဘုရားကတော့ဖာရောဘုရင်ကိုယ်တိုင်ဖြစ်ပါတယ်เนาะအဲ့တော့အဲ့ဖာရောကတော့ the ultimate power of egypt egypt တစ်ခုလုံးရဲ့တကိုးစွမ်းအားအရင်အမြစ်ဖြစ်တယ်သူကတော့ဖာရောဘုရင်ကိုယ်တိုင်ဖြစ်တယ်ခုဖရာနောက်ဆုံး final miracle ကတော့ဒီဖာရောကိုစိတ်တက်ကြတော့ဖာရောမျက်ရည်ကျသွားအောင်ဖာရောနှလုံးသားတွေကြည်ကွဲသွားတဲ့အထိတုံလှုပ်သွားတဲ့အထိဖရာချင်းချောက်လိုက်တာဖာရောဘုရင်ကိုဖာရောဘုရင်ကိုတော့မဆုံးပါဘူးဖာရောဘုရင်မိသားစုဝင်တွေအကုန်ထိအကုန်နာပဲအဲ့ဒါလည်းပြီးရောဖာရောဘုရင်ကဘာလို့သွားတော့လဲဆိုလို့ရှိရင်မောရှိစီကိုရောက်လာပြီးတော့မင်းလူတွေခေါ်သွားတော့ကွာတော်ပြီကွာမင်းတို့တွေထွက်သွားတော့ကွာဖာရောဘုရင်နောက်ဆုံးတော့စိတ်လျှော့သွားတယ်အကုန်လုံးစီရင်ဖြစ်ပဲဒါကြောင့်ဘုရားကပြောလဲအေကုဒုပြည်ရဲ့ဘုရားတို့ကတရားစီရင်မယ်အီဂျစ်ရဲ့ဘုရားတို့ကတရားစီရင်မယ်အီဂျစ်ရဲ့ဘုရားတို့ကတရားစီရင်မယ်ဒါပေမဲ့ဘုရားဂေါရှင်ရဲ့မှာသင်တို့ထားမယ်ဘုရားအသွေးတော်နဲ့ကြွယ်ကမယ်နောက်ဆုံးမီရကယ်ကဂေါရှင်နဲ့မလုံလောက်နောက်ဆုံးမီရကယ်ကအသွေးလိုအပ်တယ်နောက်ဆုံးမီရကယ်ကဂေါရှင်နဲ့မလုံလောက်နောက်ဆုံးမီရကယ်ကပတ်ခါရဲ့ပွဲကိုကျင်းပဖို့လိုတယ်ပတ်တခါရဲ့သို့ပတ်တခါရဲ့အသွေးကိုဒါနဲ့ကျွန်တော်လိုအပ်တယ်နောက်ဆုံး miracle ဖြစ်တယ်အဲ့ဒီ miracle ကပတ်တခါပွဲဘေးလာမှာကျင်းပတယ်ဒီလားပတ်တခါပွဲက match နဲ့ april မှာကျင်းပတယ်ပတ်တခါပွဲက match လနဲ့ april လမှာကျင်းပတယ်ဒါ hebrew calendar ပေါ်မူတည်တာပေါ့နော်ဒီနှစ်ကဲ calendar နဲ့ဆိုင်တာပေါ့အဲ့ဒီဟာ final ပဲဒီလိုလမျိုးမှာဖခင်ကဒီ miracle ကိုစော်ထည့်လိုက်တာဘုံနဲ့ပဲအဲ့မှာအကုန်လုံးမျက်ရည်တွေနဲ့သွားပြီအီဂျစ်ခေါင်းမာတဲ့အဖွဲ့တွေအကုန်သွားပြီဒီလို match လာမျိုးမှာဘုရားက miracle ဆွဲထည့်လိုက်တယ်အဲ့ miracle ကတော့ no mercy on his enemy ဣသရေလလူတွေကိုအဲ့လောက်ရက်ဆက်တဲ့သူတွေဘုရားအဲ့ဒီယန်သူတွေပေါ်မှာဂယုဏကိုလုံးဝမပြအောင်ဂယုဏလုံးဝမပအောင်ဘုရားအဲ့ချိန်မှာအခါလေးအပြက်ဖြိုထည့်တာဘုရားအကုန်လုံးအဲ့ချိန်မှာတော့နောက်ဆုံး miracle နောက်ဆုံးလွတ်မြောက်ခြင်းဖြစ်တယ်။ hallelujah hallelujah ဘယ်နှယောက်ကယုံကြည်လဲ။ဒါက Egypt နဲ့ဘုရားတွေကိုဖယ်သလိုပဲဘုရားသခင်ကစီရင်มาဖြစ်ပါလေ။အာမင်။အဲ့ကျွန်တော်ဒီမှာဘာကိုသတိထားစီခြင်းလဲဆိုတော့ဖာရောဘုရင်ကိုပြန်ဒုက္ခပေးတဲ့သူကဘယ်သူလဲသိလား။ဖာရောဘုရင်ကိုဒုက္ခပေးသောမောရှိ။နောက်တဲ့ prophetic ကိုသွားမယ်ဟုတ်ပြီနော်။အာမင်။ဖာရောဘုရင်ကိုဒုက္ခပေးတဲ့သောမောရှိ။ဒီမောရှေကတစ်ချိန်ကဖာရောဘုရင်ရဲ့နန်းတော်ထဲမှာကြီးလာတဲ့သူဒီမောရှေကတစ်ချိန်ကဖာရောဘုရင်အနားမှာနေလာတဲ့သူဒါပေမဲ့အခုဖခင်ကဘာလုပ်ပြီးလဲဒီလားဖာရောဘုရင်ကိုသူ့နားမှာကြီးပြင်းခဲ့တဲ့သူသူ့နန်းတော်ထဲမှာကြီးလာတဲ့သူဒီသူကဖခင်ဒီဝဲဖဲမှာဘာလုပ်အောင်လဲဒီလားအီဂျစ်နန်းတော်ထဲမှာကြီးလာတဲ့သူဟာဖာရောဘုရင်ကိုပြန်ပြီးတော့စိတ်တက်ကြဖာရောဘုရင်ကိုပြန်ကြရှုံးစေတဲ့သူဖြစ်လာမယ်ဟာလေလုယာယေရှုနာမ၌မောရှေပေါ်ထွက်ပါစေအာမင်အာမင်ဖခင်သခင်ကအဝေးကြီးကသူတွေနဲ့ပဲမလို့ဖခင်အနီးနားမှာထားတာပြီးတာဖ
ဖရာအရင်နဲ့ပြင်ဆင်လာပြီးသားရှိတယ်။ဖရာသခင်မှာဝတ်ဖဲတွေရှိတယ်။ဖရာသခင်မှာဝတ်ထားတာတွေရှိတယ်။မကြာခင်မှာမောရှိကိုသင်မြင်ရလိမ့်မယ်။အကြာခင်မှာမောရှိကိုသင်တွေ့ရလိမ့်မယ်။ဖရာယေဇဗေလကိုမောင်းထုတ်တဲ့အခါဖရာဘုသူ့အုံနဲ့တည်တာယေဟုကိုတုံးတယ်။ယေဇဗေလကိုတတ်ဖို့အတွက်တော့တကယ်တော့အေလိယကိုသေချာမှာခဲ့တာအေလိယကလည်းပရောဖက်ပြုခဲ့တယ်ယေဇဗေလကိုခွေးစာကျွေးမယ်တဲ့အေလိယကိုယ်တိုင်ပြောခဲ့တာလား။မအေလိယကိုယ်တိုင်ပြောခဲ့ပြီးအေလိယကခွေးစာမကျွေးဘူးကောင်းငင်ပြန်သွားပြီအမယေဇဗေလကိုခွေးစာကျွေးတဲ့သူကယေဟုဖြစ်တယ်အေလိရှဲလည်းမကျွေးနိုင်ခိုက်ဘူးအေလိရှဲကသူ့ရဲ့ prophet ငယ်တယောက်ကိုတော်ပြီးဗိသိက်ခိုင်းတယ်အဲ့ဒီမှာယေဟုကယေဇဗေလကိုခွေးစာကျွေးပလိုက်တယ်ယေဟုကယေဇဗေလကိုပရင်းပေါက်ကနေပြီးတွန်းချဆိုပြီးတော့ယေဇဗေလကိုတွန်းချခိုင်းလိုက်တယ်မကြခင်မှာယေဇဗေလကိုတွန်းချတဲ့သူတွေပေါ်လာတော့ယေဇဗေလကိုတွန်းချဖို့အမိန့်ပေးတဲ့သူတွေကပေါ်လာတော့အဲ့ဒီယေဇဗေလကိုတွန်းချဖို့အတွက်အမိန့်ပေးတဲ့သူကအဝေးရလူမဟုတ်ဘူးယေဇဗေလရဲ့နန်းတော်ထဲမှာကြီးပြင်းလာတဲ့သူယေဇဗေလရဲ့တက်ထဲမှာကြီးပြင်းလာတဲ့သူယေဇဗေလရဲ့တက်ထဲမှာဗိုလ်မင်းယေဟုယေဇဗေလရဲ့စစ်တပ်ထဲကဗိုလ်မင်းဖြစ်တဲ့ယေဟုကယေဇဗေလကိုတွန်းချဖို့အတွက်အမိန့်ပေးတဲ့သူဖြစ်လာတယ်ဟာအလုံးကလည်းဒီဗိုလ်မင်းစကားကိုနားမထောင်လို့မရဘူးနားထောင်ရတာပဲဘုရားသခင်ကယေဇဗေလကိုစီရင်တဲ့အခါအဝေးရလူနဲ့မစီရင်ဘူးအနာမှာရှိတဲ့သူတွေကလည်းစီရင်လာတာကိုကျွန်တော်တို့တွေ့ရတယ်။ကျွန်တော်တို့ဆူတောင်းတဲ့ခါဒီမှာလေဘုရားသခင်ယေဟုပေါ်ထွက်စီပါ။မောရှေပေါ်ထွက်စီပါလို့ကျွန်တော်ကဆူတောင်းပါမယ်။အာမင်။ဟာလေလုယာ။ဟာလေလုယာ။ကျမ်းစာတစ်ပိုဒ်မှာကြည့်ကြည့်အောင်။ဓမ္မရာဆိုရင်စတုဒ္ဒဆောင်အခန်းကြီး19မှာ။အခန်းငယ်30နဲ့2မှာ။ဓမ္မရာဆိုရင်စတုဒ္ဒဆောင်အခန်းကြီး19အခန်းငယ်30နဲ့2မှာ။အားလုံးစဉ်းစားဖြစ်ပြီဆိုရင်အထူးထူဖတ်ရအောင်။နော်စတုဒ္ဒဆောင်ဖြစ်ပါတယ်ကန်ကြီး19အငယ်32မှာသို့ပြေထာရဘုရားသည်အာရှရိရှင်ဘရင်ကိုကြီးမတ်၍မိန်တော်မူသည်ကသူသည်ဤမြို့သို့မဝင်ရမြို့တဲသို့မြားကိုမပြစ်ရမြို့ရှိမှာဒိုင်းနှွားကိုမပြရမြို့ပြင်မှာမြေရိုးကိုမဖို့ရလာသောလမ်းဖြစ်ပြန်သွားရမည်အလုံးပြောကြည့်အောင်လာသောလမ်းဖြစ်ပြန်သွားရမည်ဟာလေလုယာဟာလေလုယာယန္တူတွေဖြစ်မဲ့ပုံစံအတားပဲလာသောလမ်းဖြစ်ပြန်သွားရမည်ဤမျိုးတဲတို့မဝင်ရငါသည်ကိုမျက်နာကို၎င်းငါကျွန်ဒါဝိမျက်နာကို၎င်းထောက်၍ဤမျိုးကိုကယ်တင်ခြင်းကငါစောင့်မမိဟုထာဝရဘုရားမိန်တော်မူ၏အငယ်35အရေးကြီးပြီအရေးကြီးပြီထိုညတွင်ထာဝရဘုရား၏ကောင်းငင်တမန်သည်ထွက်၍အာရှုရိတပ်တွင်လူ 38,500 လို့ကိုဒဏ်ခတ်လေ၏နနေစောစောထခြင်းရောက်တော့ကထိုသူအပေါင်းတို့သည်အသေးကောင်ဖြစ်ကြ၏ကောင်းငင်တမန်တွေမလုပ်လိုက်လေအာရှုရိစစ်တပ်ကိုဒဏ်ခတ်ပလိုက်တယ်ဖျားကတော့ဒီကျွန်တော်တို့ဖျားသခင်ကတော့ယန္တူကိုဂိယုနာမပြတဲ့ဖျားဖြစ်တယ်။ယေရှုလာတဲ့ခါမှာတော့သင်ယန္တူချစ်ဆိုဟုတ်တယ်ကျွန်တော်တို့ယန္တူချစ်ရမယ်လို့တန်တယ်။ဒါပေမဲ့ဖျားသခင်ကမှောင်မိုက် evil spirit ကိုခြင်းတက်ခြင်းဖြက်စီးခြင်းဒီအရာတွေကိုဖျားသခင်ဟာဖြက်စီးပစ်တယ်ဆိုတော့ကျွန်တော်တို့တွေ့ရတယ်။ဟေရုမင်းဟေရုမင်းတမန်တော်ဝိထုအခန်းကြီး7မှာဟေရုမင်းကတမန်တော်ယောဟန်ယောယာကုပ်ကိုခေါင်းဖြတ်ပလိုက်တယ်ခေါင်းဖြတ်ပြီးတတ်ပလိုက်တယ်ပေတရုလည်းခေါင်းဖြတ်တတ်ဖို့အတွက်ထောင်ထဲမှာလှောင်လာတယ်ဒါပေမဲ့သင်းဝင်သူတွေကအသင်းတော်ကဝိုင်းဆူတောင်းတယ်ယုံကြည်သူတွေကအတကုံဆူတောင်းတဲ့အချိန်မှာပေတရုခေါင်းမပြတ်တော့ခိုးခြင်းတတ်ခြင်းဖြတ်စည်းခြင်းတွေရက်သွားတယ်မရှိတော့ဘာဖြစ်လာလဲဒီလိုခိုးခြင်းတက်ခြင်းဖြက်စီးခြင်းတွေကိုဥဆောင်တဲ့ဟေရုမင်းဟေရုမင်းခေါင်းဖြတ်တာတော့တခြားတယောက်ဖြတ်တာဟေရုကိုယ်တိုင်မဖြတ်ဘူးဒါပေမဲ့ဟေရုကသူ့အခွင့်အာဏာနဲ့လုပ်တာဒီဟေရုမင်းလည်းမချောင်ဘူးဘုရားသခင်ကကျေးဇူးတော်ကာလဓမ္မသစ်ကာလမှာကျေးဇူးတော်ကာလမှာဟေရုမင်းရဲ့ဘိုက်ကပိုးတွေကိုက်ပြီးတည်သွားတယ်ဘာကြောင့်ပိုးတွေကိုက်လဲဆိုကောင်းကင်တမန်ဒဏ်ခတ်တယ်လို့ပြောတယ်တော့ကောင်းကင်တမန်တွေကတက်သားတွေကိုလည်းဒဏ်ခတ်တာကိုတွေ့ရတယ်ပြည့်တဲ့ခါမှာဘသူတွေလဲတန်ခတ်တာတွေ့ရလဲဆိုတော့ဟေရုမင်းကိုလဲတန်ခတ်တာတွေ့ရတယ်ကျွန်တော်တို့ဘုရားသခင်ဟာကျေးဇူးတော်ကာလမှာတော့မဒီပုံစံစီရင်အောင်ကျွန်တော်တို့မြင်ရတယ်တမန်တော်ရှင်ပေါလုကလေကျေးဇူးတော်အကြောင်းကို तू ဟောတာကျေးဇူးတော်အကြောင်းကိုဟောတဲ့ပေါလုကိုယ်တိုင်ကတမန်တော်ဝိထုအခန်းကြီး73မှာနှုတ်ဝိဇ္ဇာအောက်လန်းစရာဘာယေရှုလို့ခေါ်တယ်သူ့နာမည်ကအေလူမအမည်ရှိသောနဝိဇ္ဇာအောက်လန်းစရာ तू ဟာအဲ့ဒီမှာရှိတဲ့မြို့ကို तू ကဘာလုပ်ထားလဲဆိုတော့အောက်လန်းနီးလန်းနေနဲ့အများကြီး तू ပြုစားလာတာ
တိုင်းပြည်မှာရှိသူတွေကဲတင်ခြင်းမရအဲ့မှာရှိတဲ့မြို့ကိုဥဆောင်တဲ့မြို့တော်ဝန်မြို့ဝန်မင်းတေရခိပေါ်လူကိုလည်းသူပြုစားထားတယ်သူကအဲ့ဒီတေရခိပေါ်လူရဲ့အနောက်ကအကြံပေးဖြစ်တယ်ဒါပေမဲ့တေရခိပေါ်လူကတော့လဲတယ်ပြောင်းလဲသွားတယ်ဒါပေမဲ့အဲ့ဒီနတ်ဆရာကဒီလိုပြုစားတဲ့ဆုံးအတက်နဲ့သူလုပ်တဲ့အတွက်ပေါ်လူကဘာလုပ်လိုက်ဆိုမျက်စိကမ်းဖို့အတွက်အမိန့်ပေးလိုက်တယ်ဒီလိုတော့ဒါကျေးဇူးတော်ကြောင့်ခေါ်တဲ့သူနော်ကျေးဇူးတော်ကြောင့်ခေါ်တဲ့သူဘိသိတဲ့သူတွေသွားမဆန်းနဲ့ဘိသိတဲ့သူတွေကပို့ချမ်းတယ်ဘိသိတဲ့သူတွေကမရဘူးကျွန်တော်တို့လည်းပေါ်လူတို့လိုပဲကျွန်တော်ကအားကြတယ်ပေါ်လူတို့ပေါ်လူကလက်နဲ့တွေပဲဘာမှမပါဘူးမျက်စိကန်းအောင်လုပ်လိုက်တယ်သူဝิญဉ်မျက်စိတော့မဟုတ်တော့ရှိတယ်မျက်လုံးမှာကန်းသွားတာနေတော့မမြင်ရအောင်အလင်းအောင်တော့မမြင်ရအောင်ကန်းအောင်လုပ်လိုက်တာပေါ်လူကတော်တော်ကျန်းတာပေါ်လူကျန်းတယ်ထင်တာပေတရုကလည်းတော်တော်ကျန်းတာသူ့ကိုလိန်နေသူတခါတည်းတိမ်မယ်လို့ပြောလိုက်တာတန်းတည်တယ်အဲ့ဒါတော့မှဆေဘုတ်ထိုးလာပြီးတာမပြည့်လို့ပေါ်လူနဲ့မရဘူးနော်တန်ရှင်းသောဝိညာဉ်တော်နဲ့ပြည့်ဝတဲ့သူကပို့အန္တရာယ်များတယ်ဒီမှာရောဝိညာဉ်တော်နဲ့ပြည့်ဝတဲ့သူတွေမနှယောက်ရှိတယ်ဒီနေ့ဘုရားသခင်ဟာမှောင်မိုက်နိုင်ငံအတွက်သင်တို့ကိုခန့်အပ်ထားတယ်မှောင်မိုက်တကူတွေကိုလွင့်ထွက်စေဖို့တဲ့ဘုရားသင်တို့ကိုခန့်အပ်ထားတယ်ယုံကြည်သူတွေရဲ့ဆုတောင်းဟာပေတရုနဲ့ယာကုပ်ကိုတတ်ဖို့အတွက်ကြံစီတဲ့ဟေရုမင်းကိုဘာလို့လဲဘုရားရှင်းပြလိုက်တယ်အပြက်ယုံကြည်သူတွေကိုဘုရားသခင်အဲ့လိုပိတ်သိမ့်ထားတာပေါလုကိုအဲ့လိုပိတ်သိမ့်ထားတာဒီနေ့မှောင်မိုက်စာတန်နိုင်ငံရဲ့ကိုယ်စားလှယ်တွေကိုလည်းစီရင်ဖို့အတွက်ဘုရားကသူ့လူတွေကိုပိတ်သိမ့်ထားပါလေအာမင်အခုဒီမှာဘာတွေ့နေရပြီလဲဆိုတော့အခန်းကြီး19ဓမ္မရာဆိုရင်စတုဒ္ဒဆောင်19အငယ်35မှာကောင်းကင်တမန်တွေကိုစီရင်ဖို့အတွက်ဟေဇကိမင်းကဆူတောင်းလိုက်တဲ့အခါမှာကောင်းကင်တမန်တွေကစီရင်လိုက်တာလူ 38,500 တန်းတည်တယ်။ 38,500 အပြောက်ပဲ။ဒါမျိုး9ကာလောက်လုပ်လိုက်ရင်တော့ကုန်ပြီ။ 9ကာလောက်တော့မလို့2ကာခွဲလောက် 3 ကာလောက်ခန်းငယ် 36 ပါ။အာရှုရိရှင်ပြင်တနာခရိတ်ကြီးထိုအရက်မှထွက်၍ပြန်သွားပြီလေ။ဘုရားသခင်ရဲ့နီလာကတော့နောင်တရရင်ရ။မင်းနောင်တရရင်ရမရရင်တော့မင်းမချောင်းဘူးပဲ။ဒါဘုရားနီလာပဲ။ဘုရားတော့နောင်တရဖို့အတွက်စောင့်နေဘုရားသခင်ပဲ။မင်းနောင်တရရင်ရမရရင်တော့မချောင်းဘူးပဲ။အငွေ36ပါ။အာရှုရိရှင်ပြည်တနာခရိတ်။တနာခရိတ်မချောင်းဘူး။အခုကစစ်တပ်တွေပဲရှိုးသွားတာမဟုတ်ဘူး။တနာခရိတ်ရှိလာပြီအခုက။အားဖြစ်ပြီလေ။အငွေ36ပါ။ပြန်သွားပြီနဲ့အငွေ39ဖျက်အောင်အငွေ39နိနဝေမျိုးနိုင်နေလေဤနောက်တဖန်သူသည်မိမိဖျားနတ်တရုတ်ဤဗိမာန်၌ကိုးကွယ်စဉ်တွင်ပဲသူကမပြီးနေသူဒီဖျားကိုသူမစော့နိုင်သေးဘူးသူနောင်တမရနိုင်သေးဘူးယုံကြည်သူတွေကိုစိန်ခေါ်တယ်ထာဝရဖျားကိုစိန်ခေါ်တယ်ဘလိုင်းစော်ကားတယ်မိမိဖျားနတ်တရုတ်ဤဗိမာန်၌ကိုးကွယ်စဉ်နေတာတော်အတ္တဓမ္မလက်နှင့်ရှာရီဇာတိလည်းခမဲတော်ကိုဓာတ်နှင့်တက်ပြီးလင်အာရမဏိပြည်တို့ပြေးကြ၏တားတော်ဧတရဟတ်တုံသည်လေခမဲတော်အရာ၌နန်းထိုင်၏ဒီမှာဗာတွေ့ရလေသိလားတဏခရိအားလုံးပြောကြည့်အောင်တဏခရိအားလုံးပြောကြအောင်တဏခရိတဏခရိကိုလှုပ်ကြံမဲ့သူတဏခရိကမတရားမှုတွေအတွက်စီရင်မဲ့သူဘုရားကတဏခရိရဲ့အနာမှာထားတာတားတော်အဒတမလက်နဲ့ရှာရီဇာရှာရီဇာတနာခရိတ်ကဖျားကိုစင်ခေါ်တယ်ချစ်ဒီမှာသူကိုးကွယ်တဲ့နတ်ဖျားရှိတယ်အောက်လန်းကြီးတွေနဲ့တိုင်းပြည်ကိုရေးလဲချဲလဲတဲ့ကမ္ဘာမှာပေါ်လာတဲ့ Empire တွေအားလုံးကအနောက်မှာသူတို့ဘာရှိလဲဆိုလို့ရှိရင်သူတို့ရဲ့နတ်ဖျားတွေရှိတယ်သူတို့မှာသူတို့ရဲ့အနောက်မှာဒီစာရန်ကိုယ်စားလှယ်တွေရှိတယ်ဖာရောဘုရင်ရဲ့အနောက်မှာဝိဇ္ဇာဆရာတွေရှိတယ်တနာခရိရဲ့အနောက်မှာလည်းရှိတယ်။ဘာဘူးလုံးဘရင်ကြီးရဲ့အနောက်မှာလည်းရှိတယ်။နေဘုကနေစာအနောက်မှာအိမ်မက်ကိုအနက်ပြန်ခိုင်းနေနဝိဇာဆရာကြီးရှိတယ်။မပြန်နိုင်တော့အကုန်ပြတ်ရှင်းပလိုက်တာ။ဘုရားစီရင်တော့အကုန်စီရင်လား။နေဘုကနေစာနှိမ့်ချပြီးပြောင်းလဲတော့သူအစီရင်မခံရဘူး။ဒါပေမဲ့ဝိဇာဆရာကြီးအကုန်စီရင်ခံရတယ်။စီရင်ပြီးနောက်မှာဘာလို့ပေါ်လာလဲ။ဒံယေလတို့လိုမျိုးဝိညာဉ်တော်နဲ့ပြည့်ဝတဲ့သူတွေကနိုင်ငံရဲ့အမြင့်ဆုံးနေရာမှာယာလူရတာ။အခုဖျားလေဖျားသခင်နဲ့ဒီနေ့အလုပ်လုပ်နေတယ်ဆိုအားလုံးသိစေချင်တယ်
ဒီမှာပါဝင်တဲ့ညီကောင်မောင်တို့တယောက်ချင်းစီတိုင်းကိုယုံကြည်စေခြင်းလေဟာလေလုယာဆုတောင်းစေခြင်းလေအာမင်ဘုရားသခင်ကြောင့်ပို့ဆုတောင်းစေခြင်းလေကိုတော့ဝိညာဉ်လောကကယူကျွန်တော်နားလေပြီဝိညာဉ်တိုက်ပွဲယူကျွန်တော်သဘောပေါက်ပြီအာရှုရိရှင်ဘုရင်တဏ္ဍခရိတ်ရဲ့အနာမှာတဏ္ဍခရိတ်အတွက်စီရင်ဖို့အတွက်ဘုရားသခင်ကအနာမှာလူထားတာပြီအဲ့ဒီတက်တွေကိုဖြတ်ဖို့အတွက်ကောင်းကြီးတမန်တွေကိုဘုရားဆေးလွတ်တယ်ဘုရားဟာလေလုယာဖာရောဘုရင်ကိုစီရင်ဖို့အတွက်ဖာရောရဲ့နန်းတော်ထဲမှာပဲကြီးပြင်းလာတဲ့မောရှေကိုဘုရားထားရပြီသားယေဇဗေလကိုဖျက်ဆီးပစ်ဖို့အတွက်ယေဇဗေလကိုတတ်ဖို့အတွက်ယေဇဗေလနန်းတော်ထဲမှာယေဇဗေလတတ်ထဲမှာကြီးပြင်းလာတဲ့ယေဟုကိုဘုရားထားရပြီသားဒီနေ့ယေဟုပေါ်လာမယ့်အချိန်ရောက်ပြီဒီနေ့တဏ္ဍခရစ်ရဲ့သားတွေပေါ်လာမယ့်အချိန်ရောက်ပြီဒီနေ့မှာမောရှေပေါ်လာမယ့်အချိန်ရောက်ပြီယေရှုခရစ်တော်နာမ၌ဆုတောင်းလေယေရှုခရစ်တော်နာမ၌ဆုတောင်းလေ In the name of Jesus In the name of Jesus Yehu arise Yehu arise Yehu arise Yehu ပေါ်ထွက်လာမယ့်အချိန်ရောက်ပြီ Yehu ပေါ်ထွက်လာမယ့်အချိန်ရောက်ပြီမောရှေပေါ်ထွက်လာမယ့်အချိန်ရောက်ပြီတဏ္ဍခရိတ်ကိုတဏ္ဍခရိတ်ရဲ့အနာမှာရှိတဲ့သားသူနာမှာပဲသူ trainer ဒီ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 စစ်ပညာသူ trainer သူ trainer လေးသူဘုရားစီရင်တဲ့ဘုရားဖြစ်တယ်ဒီနေ့မှာကျွန်တော်အားလုံးနဲ့အတူတူစတောင်းစေခြင်း ਨੇ ကျွန်တော်အားလုံးနဲ့အတူတူစတောင်းစေခြင်း ਨੇ အားလုံးပဲအတူတူကပြင်ဆင်ရအောင်ဒီရာတော့ဘာလဲဆိုရင်ဘုရားသခင်ဟာ judgment upon Pharaoh ဖာရောဘုရင်ရဲ့အပေါ်မှာသူစီရင်ဖို့အားလုံးစတောင်းရကိုတော့ဖာရောဘယ်လိုစီရင်လဲဘုရားနမိတ်လက္ခဏာ6ခုပြီးွားပြီအဲ6ခုကဘာလဲအီဂျစ်မှာရှိတဲ့နတ်ဘုရား6ပါးကိုဘုရားဆုံးမလိုက်တာနောက်ဆုံးတစ်ယောက်ကတော့ဖာရောကိုယ်တိုင်ဖြစ်တယ်လူတွေကဖာရောကိုဝါရှစ်လုပ်တယ်ဖာရောရဲ့ authority ကအီဂျစ်မှာအကြီးဆုံးပဲကျန်တဲ့နတ်ဘုရားတွေအဆုံးမခံရပြီဒါပေမဲ့ဖာရောလက်မလျှော့သေးဘူးမင်းနောက်ဆုံး final ဘုရားဆုံးမတာဖာရောဘုရင်ဖြစ်တယ်ဒီနေ့မှလည်းကျွန်တော်တို့ဖာရောဘုရင်ကိုဆုံးမဖို့တည်းဆုတောင်းရမယ်ဖာရောဘုရင်ကိုဘုရားသခင်ဆုံးမဖို့ဆုတောင်းကိုတော့ကျန်တာတွေကိုတော့ဆုံးမနေပြီကျန်တာတွေဆုံးမနေပြီဒီနတ်ဘုရားတွေကိုပြည်သူပြည်သားတွေမလိုတော့ဘူးပြည်သူပြည်သားတွေယွံနေပြီပြည်သူပြည်သားတွေမုန်းနေပြီပြည်သူပြည်သားတွေမကြိုက်တော့ဘူးမကိုးကွယ်တော့သူတို့ကလည်းသူတို့တန်တရားစိတ်တွေဝင်လာပြီသူတို့ကလည်းသူတို့မလိုချင်တော့ဘူးအီဂျစ်ကသူတွေသူတို့နတ်ဘုရားတွေကိုသူတို့မလိုချင်တော့ငါတို့ဒုက္ခပေးတာအော်ဒီနတ်ဘုရားကိုငါတို့ဒီလိုဖြစ်အောင်ငါတို့ဒီလိုဖြစ်အောင်ဘာဖြစ်လို့လဲသိလားမောရှေနမိတ်လက္ခဏာလုပ်တဲ့ချိန်ဝိဇ္ဇာဆရာတွေလည်းနမိတ်လက္ခဏာလုပ်တယ်မိုးဒီတွေကြတာတွေနမိတ်ဖြစ်တာတွေမြစ်တွေအသွေးဖြစ်တိုင်းအားလုံးဝိဇ္ဇာဆရာတွေလည်းလိုက်လို့တယ်။အဲကြောင့်ဒီနမိတ်လက္ခဏာမောရှေပဲလို့တာမဟုတ်ဘူး။ဒီချိန်ချင်းတွေဖြစ်လာတာအဲဒီစာတန်မာနဲ့ရဲ့ဖာရောဘုရင်အနောက်မှာရှိတဲ့နတ်ဆရာတွေလုပ်တဲ့အစီအမံတွေ။ဒါပေမဲ့သူတို့ရဲ့ဖျားတွေကိုပြည်သူပြည်သားတွေတော်တော်မုန်းနေပြီ။တော်တော်ပောက်ကွဲနေပြီ။တော်တော်ပောက်ကွဲနေပြီ။ဒါပေမဲ့ဖာရောဘုရင်ကိုမပောက်ကွဲသေးဘူး။အဲ့ဒါလုံနေသေးတယ်အခုကဖာရောကိုစီရင်ရမယ်အချိန်ဖာရောဘုရင်ကိုစီရင်ရမယ်အချိန် In the name of Jesus Hallelujah